Ti Buddha Yerana Yatoma Miva Yamalu Ayurate Ale Anya Lato Moye Shivo Buddha Umyo Mancho Rovai Shimya Yerana Yatomba Siantamaru Shiko Buddha Umyo Mancho Karojaya do Buddhawanda Dekisa Panama Gudukan Sirana Saki Sautinya Yado Dina Gudukan Sirana Saya Dai Mahadri Vitam Vipadana Teyarugu Chinji Jinja Bomya Atu Jaya do Bawana Gudukan Sirana Yisirana Chabyaru Jam Biyan Kadin Jomja Kadin Zui Kadin Gelo Nyenja Wigwa Janvi Adeshi Jin Na Jinjin Jama Jin Chanda Mya Jin Mayasi Gedologi Siwa Usa Yarana Yaru Konde Nugo Yashi Jin Yashi Gedologi Siwa Usa Yarana Yaru Konde Nodi Tani Chadi La Gedo Jiwa Tutechin Mayasi Gedologo Dea Tudia Yadu Yashi Jindi Hudo Konyo Chanda Mingala Bondo Nin Kakadin Jizu Nyayui Sinya Kadin Nui Nyaya Chedon Nibangu Menya Punya Jin Lianya Zwa Sayao Yui Nyemo Junai Nyabasi Hambandi Chidranina Daha Chinga Dambana Gadan Ubodha Dila Maya Sami Anogahan Gadawa Dilandita Mibandi Tudiyambi Tadiyambi Ahambandi Sidrani Nadaha Tinga Dambanagadan Ubodha Dila Maya Sami Anogahan Gadawa Dilandita Mibandi Ya Mahawadami Damwadita Namo Tata Bhagavato Arahato Tamma Tambuddhata Gissami, Damandrana Gissami, Dangandrana Gissami, Dudiyambi, Bodhandrana Gissami, Dudiyambi, Damandrana Gissami, Dudiyambi, Dangandrana Gissami, Dudiyambi, Bodhandrana Gissami, Dudiyambi, Dadiyambi Bodhandrana Gissami, Dadiyambi Damandrana Gissami, Dadiyambi Dangandrana Gissami, Dadiyambi Bodhandrana Gissami, Dadiyambi Damandrana Gissami, Dadiyambi Dangandrana Gissami, Karana Gamana Paribhona Anadi Bada Viramani Dekha Brahmamariyami Adena Dana Viramani Dekha Brahmamariyami Abhyama Sariya Viramani Dekha Brahmamariyami Muda Wada Viramani Dekha Brahmamariyami Dura Miraya Misa Pamada Khana Viramani Dekha Brahmamariyami Vikala Bhojana Viramani Dekha Brahmamariyami
Gita, Warita, Viduka, Kadana, Malaganda, Vilipana, Dharana, Mandana, Vibhudana, Dhana, Viramani, Deka, Brahmamariyami, Osadayana, Mahadayana, Viramani, Deka, Brahmamariyami, Irami, Dilam, Mega Phala, Nyananda, Iseyo, Hodu, Tidrani, Natha, Shinga, Damanagadam, Bodhata, Dilan, Damandaruga, Gadawa, Abamadi, Natambadita. Sadhanaro Degari. 2558 ခုနှစ်ကောဇာတိဂရိ1386ခုနှစ်နေုံလပြည့်ကျော်2ရက်ခရစ်နှစ်2014ခုဇွန်လ14ရက်စနေနေ့အမေရိကန်နိုင်ငံမေရီလင်းပြည်နယ်ဆီလဗာစပရင်းမြို့မင်္ဂလာရာမကျောင်းတိုက်မင်္ဂလာရာမဆရာတော်နှင့်ပြည်အသင်းတို့မှကြီးမှုကျင်းပပြုလုပ်အပ်တဲ့ရွှေမင်းဝန်ဆရာတော်ဤ10ရက်အချိန်ပြည့်တရားစခန်းပွဲမှာဘုန်းကြီးဓမ္မဒါနတရားလူပေးလူမှာကတော့တတိပဌာနာသုတ်တံတရားတော်ကြီးကိုခြေခံပြီးတော့တတိပဌာန်ကျွေးကြော်တံဆိုတဲ့တရားကိုဘုန်းကြီးဓမ္မဒါနတရားလူပေးလူမှာပါတတိပဌာန်ကျွေးကြော်တံပါပါလိမ့်မယ်ဒီတတိပဌာန်တရားတော်ကိုဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတော်တိုင်လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကကုရုတိုင်ကမ္မာတ္တမဆိုတဲ့ဏိဘုံရွာကြီးမှာမြတ်စွာဘုရားဒီတတိပဌာန်သုတ်တံဒေသနာတော်ကြီးဟောကြားတော်မယ်ဆိုတဲ့အခါကျတော့တရားတော်ကျင့်ညာပြီးတော့ကျွေးကြော်ပြီးတော့မှမြတ်စွာဘုရားဟောကြားတော်မူခဲ့တာဧကယနောယံဘိက္ခဝေမေဃောတတ္တနာဝိတုဒ္ဓိယဒောကံပိဒေဝနံဓမ္မတိကမာယဒုက္ခဒေါမနတနာအထင်ကမာယညာယတာအဓိကမာယနိဗ္ဗာနတာသစ္စိကရိယာယယရိတံသတ္တရောတတိပဌာနာဘေကဝေယတော်များဥจิตသားတို့သတ္တရော၄ပါးကုန်သောယရိတံယေဤမင်တတိပဌာနာဆွေမြဲသောအမှတ်ရမှုတတိဆွေမြဲမှုတတိပဌာန်ဟူသောအကျင့်လမ်းသည်တန်တိရှိကုန်၏တရားဆွေမြဲသောအမှတ်ရမှုတတိဆွေမြဲမှုတတိပဌာန်ဟူသောအကျင့်လမ်းသည်တတ္တနာဘုရားပစ္စည်းကဗုဒ္ဓရိယတံဝကလောင်းလုံးစုံသောတတ္တဝါပေါင်းတို့၏ဝိတုဒ္ဓိယစိတ်ငြိမ်ခြင်းမှကင်းဝေးစင်ကြယ်ကြလေခြင်းကဧကယနောမေဘောတကုတိတောလံတကြောင့်ဒီတောလံဖြစ်ပါ၏တောကပိဒီဝနံဆိုရင်ကိုဆွေးခြင်းတောကငိုကြွေးခြင်းပိဒီဝတို့ကိုဓမ္မတိကမယလွန်ရောက်စေခြင်းကဧကယနောမေဘောတကုတိတောလံတကြောင့်ဒီတောလံဖြစ်ပါ၏ဒုက္ခဒေါမနတနာကိုဆင်းရဲခြင်းဒုက္ခစိတ်ဆင်းရဲခြင်းဒေါမနတတို့ကိုအထင်ကမာယချုပ်ငြိမ်းွယ်ပြောက်စေခြင်းကဧကယနောမေဃောတကုတိတောလံတကြောင့်ဒီတောလံဖြစ်ပါ၏ညာယတအဓိကမယရိယမေကိုရခြင်းကနိဗ္ဗာန်သာသစ္စိကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းကဧကယနောမေဃောတကုတိတောလံတကြောင့်ဒီတောလံဖြစ်ပါ၏တည်းမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကုရုတိုင်ကမ္မတတ္တမဏိဘုံရွာကြီးမှာ
ဘုန်းကြီးတို့ယောဂီများအားထုတ်နေတဲ့တတိပဌာနာသုတ်တံဒေသနာတော်ကြီးဟောကြားတော်မယ်ဆိုတဲ့အခါကျတော့မြတ်စွာဘုရားယခုဘုန်းကြီးရွတ်ဆိုလိုက်တဲ့တရားကြီးညာခြင်းဆိုတာကိုကြီးညာပြီးတော့ကြွေးကြော်ပြီးတော့မှမြတ်စွာဘုရားဟောကြားတော်မူခဲ့တာအဲဒီလိုပဲဘုန်းကြီးတို့ရဲ့ကျေးဇူးတော်ရှင်မာသီဆရာတော်ဘုရားကြီးဟာမိမိကိုယ်တိုင်ဒီတိပ္ပံတရားတွေကိုပေါင်းများအောင်အားထုတ်ပြီးတော့မိမိရဲ့ဇာတိရရွာပြန်ပြီးတော့မိဘဆွေမျိုးသားချင်းများကျေးဇူးရှိကြတဲ့ရရွာတရားဓမ္မများတတိပဌာနာသုတ်တံဒေသနာတော်မှာလာတဲ့အတိုင်းကျင့်စဉ်နေဟောကြားတော့မယ်ဆိုတဲ့အခါကျတော့ဒီဧကယနာမေကမဉ္ဇဉ်ပူညာနိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်ဒီတလမ်းပဲရှိတယ်ဆိုတာကိုကြွေးကြော်ပြီးတော့ဟောကြားတော်မူခဲ့တာနှစ်ပေါင်း85နှစ်ကျော်86နှစ်တည်းရောက်သွားပြီ။ဒါတော့ဘုရားကြီးက1300ပြည့်ဘုရားစာဥဒ္ဓုတဲ့ဖတ်ကြည့်တယ်ကုံလာလို့ဆိုတာဒါပေမဲ့ယခုဘုန်းကြီးတို့သိခွန်ရွာမှာ85နှစ်ပြည့်ကျေးဇူးရှင်မာသီဆရာတော်ဘုရားကြီးတတိပဋ္ဌာန်ဝိပဿနာတရားတော်ပြတ်သားလာခဲ့တာ85နှစ်ပြည့်စိန်ရတုသဘင်ပွဲဆိုပြီးတော့အဲဒီမှာကျင်းပခဲ့တာတပူလွဲလမှာကျင်းပတာတွေ့ရပါတယ်အဲတော့85နှစ်ပြည့်ခဲ့ပြီ96နှစ်တည်းခုရောက်လာခဲ့ပြီအဲဒီလိုဒီတိပ္ပံတရားတွေကိုကိုယ်တိုင်ပေါင်းများအောင်ကျင့်ကြံအထုတ်ပြီးမှဒီတိပ္ပံတရားတွေအထုတ်ခြင်းရဲ့ရနိုင်တဲ့အကျိုးတရားတွေဒါတွေရှိတယ်ဆိုတာကိုကြွေးကြော်ပြီးတော့မှဟောကြားတော်မူခဲ့ပါဒီတော့ဒီတိပ္ပံသုတ်တံဒေသနာတော်ကိုဘုန်းကြီးတို့လေ့လာကြည့်မယ်ဆိုရင်ဒီသုတ်တံကြီးကျမ်းဂန်များမှာနေရာတော်တော်များများကိုရသော်ဘုရားဟောကြားထားပါအဲတော့အဲ့ဒီတိပ္ပံသုတ်တံဒေသနာတော်ကိုလေ့လာရင်အစပိုင်းရဲ့အလယ်ပိုင်းရဲ့အဆုံးပိုင်းရဲ့လို့အပိုင်း၃ပိုင်းရှိတယ်အပိုင်းဘယ်နှပိုင်းရှိလဲ၃ပိုင်းပါဘုရားအဲ့ဒီအစပိုင်းမှာရသော်ဘုရားကတတိပဌံတရားကိုအားထုတ်တဲ့ပုဂ္ဂိုလ်ရနိုင်တဲ့အကျိုးတရားတွေကိုပထမအစပိုင်းလေးမှာဟောခဲ့အစပိုင်းမှာအကျိုးတရားကိုဟောတယ်အစပိုင်းမှာဘာကိုဟောလဲအကျိုးတရားကိုဟောတယ်အကျိုးတရားကိုဟောပြီးတော့အလယ်ပိုင်းမှာကျင့်စဉ်တွေကိုဟောတယ်အလယ်ပိုင်းမှာဘာကိုဟောလဲကျင့်စဉ်ကိုဟောတယ်ကျင့်စဉ်တွေကိုဟောတယ်အဆုံးပိုင်းမှာကြတော့ရဲရဲဝံ့မြတ်စွာဘုရားကအာနိတန္တကထာဆိုပြီးတော့ဒီတတိပဌံတရားအားထုတ်တဲ့ပုဂ္ဂိုလ်ကြီးဟာဒီတရားသူရမယ်ဆိုရင်အလွန်ကြာမှ9နှစ်ပဲกว่าရဲရဲဝံ့နှစ်နဲ့ပိုင်းခြားဉာဏ်ထဲမြင့်တဲ့ဉာဏ်အလယ်အလတ်သားပုဂ္ဂိုလ်ဆိုရင်9လပဲအားထုတ်ပါဘယ်နှလလဲလဲ9လပါ9လလောက်အားထုတ်ရုံနဲ့ယဟန္တာဖြစ်နိုင်တယ်ဉာဏ်ထဲမြင့်တဲ့ပုဂ္ဂိုလ်ဆိုရင်9ရက်ပဲအားထုတ်ပါကွာဉာဏ်ထဲမြင့်တဲ့ပုဂ္ဂိုလ်ဘယ်နှရက်တယ်လဲ9ရက်ပါမြတ်စွာဘုရားရဲရဲဝံ့ဝံ့ဒီတိပ္ပံသုတ်တံမှာအမတ်ခံရဲ့ရဲရဲပေးပြီးတော့ဟောကြားခဲ့တာဒီတုတ်ပဲရှိတယ်အဲဒီတိပ္ပံသုတ်တံဒေသနာတော်ကြီးကိုမြတ်စွာဘုရားခိုင်ခိုင်မာမာရဲရဲဝံ့ဝံ့ကိုပဲဒီကျင့်စဉ်အတိုင်းကျင့်ကြံအားထုတ်ရင်မင်းတို့9နှစ်အလွန်ကြာမှဉာဏ်အင်တန်လေးတဲ့ပုဂ္ဂိုလ်မှာ9နှစ်ပဲအလယ်လက်ရှိတဲ့ပုဂ္ဂိုလ်9လအတွင်းတရားရနိုင်တယ်တဲ့ယဟန္တာဖြစ်နိုင်တယ်အစွဲလန်းကြံနေရင်တော့အနာဂတ်ဖြစ်နိုင်တယ်တဲ့အောက်မဲ့အောက်ဖို့လေးတော့မပြောဉာဏ်ထဲတဲ့ပုဂ္ဂိုလ်ဆိုရင်9ရက်အတွင်းနဲ့ယဟန္တာဖြစ်နိုင်တယ်အစွဲလန်းကြံနေရင်အနာဂတ်ဖြစ်နိုင်တယ်အဲဒီလိုကိုအပိုင်း၃ပိုင်းခွဲပြီးတော့ဟောကြားထားအဲ့ဒါလေးကိုဘုန်းကြီးတို့ဒီမှာအစပိုင်းဒီကနေ့တတိပဌံရဲ့အကျိုးတွေကိုပြတယ်ကျင့်ညာပြီးတော့ဟောတယ်ကျွေးကြော်တာလေးကိုဘုန်းကြီးဒီနေ့ပြောမှာသို့တော့ဒီတတိပဌံတရားရဲ့အစဉ်အလာ
Jima Bone, the man in Libu, when you do Jalubani. When you do Yamaning and the house at Dogunega. But if I did say, swim away so that he would jump over. Anybody say, swim away, man, Yamaning man, see it. But if I did long answer, Hello, Subang, so ye day of chat. A chaja, Nagaya Chama, Nagajada, the living day of chat. Toromiana day of chat. Any day of the Buema, but a pine me up in Puemwe, so those yellow yidi kurai. Puemwego, Hojara, Yamalu Hojara, see. English Hojara, see. Rima Patamabaima Rosin for you, Manabaima, Puembuene de Pito. That is Window Wedding, Maba. Ima Alonga English to eat it, Swindle in Jaja Sedo. When you live Bamana, Malay, Twejamu, the pony, any Puembuena of Peteva, Nivaima, when you take care of. Any Nileva in Jaro, for you, Dibo, Commandant Hanari. Mimido Chana, Longan, Zenibu, Tinjaja, for you. Mazidana, Yeda, Jidros, Mazi Charo, Jai Hojare, a low Vidiaro, English, the Kai Papia, English, Yosubio. The Mazi Charo, Jai, the rich and gently at Tababe, so that Tinja. A Chaja Gamadana Riga, let the Mimiro gently, to do English to Tinja. Any look Tinja, Swindle Bill, Kajaroma, Emma. Even Nangana, the Ulu, Jova, Ponipura, Mia, and Tuya and Hoba. The Sindagab Jora, Suro. Any Bogua, the Tianima, Mimiru, Tanarain. They are the Jadare Kakalama, Senla Jima Buluade. The Senaria Jima Buluade, Kaima Buluade to a joy. Hello, Biobiro, Dukora, Lila, Madatara, Livudua. The Tibetan, they are a Sena Jima Kaima Bomo to a Tinja Swinway and Subari. Animatua, the Richania, who barely be tempted not the laser of Kunyas of Yashin Gromeji. Longere Nebon Natonga, Joga, Yas of Yakuro and Guru, then Gama, Tatama, Nibonyo Jima. If the Richan did not do Hojado Mukede, Eriani tempted not be the Chedai Potrashima Mobalan. But here, Yas of Yahoja, he did not already dine Chicha. Did not know time, send a little Hojaro Mukede. Erigani Viro, Meso Yasin Guromeji, bring it on Winston of Mupide now. Webogu did the Rips and Jensen, send a Viro. There's on a get the less to yen, Shimha Kataba, Shin Ananda, Shin Upali, Subiro, Elupia. Erigani Viro, Shin, Mahakatabaru, Shin Anandaru, Erigani the Sin. Erima said to a Viro, Erigani Viro, the Rips and Jensen, Belu, the sound and the lace or Erima, when you did not see, could you never Punia, Saudi, Chiangani Viro, the lady would not do it. Erima, since then, Tangarori, Dronyana, Yahandori, Yahana, Matina G. Anyone knows so, Babu Dayam, Shema Mabuli Buddha data material. Shema Gandabaru, Shi Anandadu, Shi Uba Lido, Eliani Bilo, set with Sinta Nare Kajara, Yaswabia, they are Didanarori. A thing said, Hinde Bilo, Dima, Shema Mabuli Buddha data material G. Any material G are do ye. Nagama Uchu near Dirima Doga, meaning Nina Bilo, Daganaroji. Jemian, Tunga, Subiro, good time, good Hana, Tatana, you see do day. When the time Benatana,
မှာကိုတိုင်ကိုဌာနသာသနာ့ပြုစီလွတ်တဲ့အခါမှာဘုန်းကြီးတို့မြန်မာနိုင်ငံသုဝနာဘုံမီသထုံပြည်အဲ့ဒီမြန်မာနိုင်ငံကိုရောက်လာတာသုဝနာဘုံမီသထုံပြည်မှာရောက်လာရှင်သောနာရှင်ဥဒ္ဒရာဒီနှစ်ပါးထံမှာဆင်းသက်လာဒီနှစ်ပါးကနေပြီးတော့မြတ်စွာဘုရားဟောထားတဲ့ပိဋကတ်တော်ဒီသတိပဋ္ဌာန်ကျင့်စဉ်အဲ့ဒီကနေပြီးတော့ဒီနှစ်ပါးကနေဆင်းသက်လာခဲ့တာဘယ်ပုဂ္ဂိုလ်တွေဆင်းသက်သွားတယ်လဲဆိုတော့ထင်ရှားတဲ့ပုဂ္ဂိုလ်ပြောရရင်ဘုန်းကြီးတို့ရှင်အရဟံကနေပြီးတော့အဲ့ဒီတထုံကနေပြီးတော့ပကံနေပြီးတော့တည်ဆောင်သွားခဲ့တယ်မြတ်စွာဘုရားဟောတဲ့ပိဋကတ်သတိပဋ္ဌာန်ကျင့်စဉ်တွေကိုအဲ့လိုတည်ဆောင်သွားပြီးတော့မှအဲ့ဒီရှင်အရဟံကနေပြီးတော့တဆင်းဘုန်းကြီးတို့သာသနာဝင်နေရပကံဆိုရင်ပကံဘက်မှာဒီပဲရင်ဆိုရင်လည်းဒီပဲရင်ဘက်မှာနောက်ပြီးတော့ရွှေဘိုးဆိုရင်ရွှေဘိုးအဲ့ဒီကနေဆင်းသက်လာခဲ့တဲ့သာသနာဟာဘုန်းကြီးတို့အစဉ်စဉ်ဒီသတိပဋ္ဌာန်ကျင့်စဉ်တွေကိုတည်ဆောင်ပြီးတော့ဆင်းသက်လာခဲ့တယ်ဘုန်းကြီးတို့ဒီမှာမဟာစီနဲ့သက်ဆိုင်တာဆိုရင်ရွှေဘိုးသာသနာကိုဘုန်းကြီးတို့ပြောရမယ်အဲ့ဒီရွှေဘိုးသာသနာမှာဆင်းသက်လာခဲ့တာကိုဆင်းသက်လာခဲ့တဲ့ဒီမှာတည်ဆောင်လာခဲ့တဲ့မထေရနှစ်ပါးကတော့ဖြင့်တီးလုံးဆရာတော်နဲ့ရွှေကျင်ဆရာတော်လို့ဒီလိုပြထားတယ်အဲတော့ရွှေကျင်ဆရာတော်ဘုရားကြီးကတော့သာသနာတော်ကိုပရိယတ္တိသာသနာတော်ပฏิပတ်တိလည်းနောက်ဆုံးကျင့်သွားပါတယ်အထူးထင်ရှားသွားတာကတော့ရွှေကျင်ဆရာတော်ဆိုတာလည်းပဲတီးလုံးဆရာတော်ကြီးရဲ့တပည့်ပဲဖြစ်ပါတယ်ဒါကိုရင်သားမဏိဘဝကတီးလုံးဆရာတော်ကြီးစီမှာစာရေးသင်ကြားပြီးတော့လာခဲ့တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ဒီသီလုံးဆရာတော်ကြီးတို့မထင်ရှားခင်မှာဟိုဘက်ကဒီပဲရင်မှာနမောဆရာတော်များဆိုတာထင်ရှားခဲ့ပါအဲ့ဒီနမောဆရာတော်ဆိုတာပထမနမောဆရာတော်ဒုတိယနမောဆရာတော်ဆိုတာလည်းထင်ရှားခဲ့ပါဘုန်းကြီးတို့ရွှေဘိုရဲ့ရှင်းရောက်တော့စီမှာလို့ဘုန်းကြီးတို့ထင်ပါတယ်ဒီရွာတွေခုချိန်ဒီအောင်ဒီရွာတွေရှိပါတယ်အဲ့ဒီနမောဆရာတော်ထံမှာဒီသီလုံးဆရာတော်နဲ့ဒီလုံးဆရာတော်ဥစ္စာလိမန်နဲ့ကင်းတော်ရဆရာတော်ဖြစ်မဲ့ဆရာတော်ဥခေမာဒီပုဂ္ဂိုလ်တွေဟာပရိယတ္တိစာပေတွေသင်ကြားခဲ့ကြတယ်သင်ကြားခဲ့ကြပြီးတော့ဒီဆရာတော်နှစ်ပါးတပါးကပရိယတ္တိဘက်ကိုတခါလေတဏ္ဍာနေပရိယတ္တိစာပေပို့ချပြီးတော့တပါးကပฏิပတ်တိဘက်ကိုတခါလေတောက်လျှောက်တော်ရဆောက်တည်ပြီးတော့သွားတယ်အဲ့ဒီနှစ်ပါးမှာပฏิပတ်တိဆိုတဲ့ကျင့်စဉ်တတိထံကျင့်စဉ်တွေကိုတောက်လျှောက်တော်ရဝင်ပြီးတော့အထုတ်သွားတဲ့ပုဂ္ဂိုလ်ဟာကင်းတော်ရဆရာတော်ဖြစ်တဲ့ဥခိမာတော်ရဆောက်တည်သွားတယ်ကင်းတော်ရတီလုံးဆရာတော်လောင်းမယာကတော့တီလုံးဆရာတော်ဖြစ်မဲ့ဥစ္စာလိမာကတော့တီလုံးကိုကြွပြီးတော့အဲ့ဒီမှာစာပေပရိယတ္တိကြီးပို့ချဒါကြောင့်တီလုံးဆရာတော်လို့ထင်ရှားမန္တလေးနေပြည်တော်မှာတစိတ်တော်ရဘွဲတစိတ်တော်ရဆရာတော်ကြီးတွေများသောအားဖြင့်တီလုံးဆရာတော်ကြီးရဲ့တပည့်တွေများအထူးအားဖြင့်ဘုန်းကြီးတို့ရွှေကျင်သာသနာပိုင်ရွှေကျင်ပထမအဦးဆုံးရွှေကျင်ဆရာတော်ဘုရားကြီးဟာဥဇာပရာတီလုံးဆရာတော်ကြီးရဲ့တပည့်ဖြစ်တယ်။တပရိယတိဘက်ကအဲဒီလိုသင်္ကသာဆရာတော်တို့ဘာလို့ဆိုတာအားလုံးဖတ်ဖူးနေကြတာဒီဆရာတော်တွေဟာတီလုံးဆရာတော်ကြီးရဲ့တပည့်တွေသာသနာမှာဒီကနေ့ထိအောင်တီလုံးဆရာတော်ကြီးဟာပရိယတိဘက်ကရောပฏิပတ်တိဘက်ကရောအင်မတန်ထင်ရှားကြိုစောတဲ့မထေရကြီးဖြစ်ပါဒီမထေရနှစ်ပါးကင်းတော်ရဆရာတော်နဲ့တီလုံးဆရာတော်နှစ်ပါးသာတင်ဘက်အမတန်မှချစ်ကြွဝင်ရတဲ့မိတ်ဆွေတွေဖြစ်ကြတဲ့အခါကျတော့တပါးစီတပါးတခါတရံမှလာပြီးတော့စာပေများတရားများဆွေးနွေးကြတယ်တဏှာနဲ့တဏှာနီးနီးလေးမဟုတ်ဘူးနော်ဝေးအဲဒီမှာလာပြီးတော့ဆွေးနွေးနောက်ဆွေးနွေးပြီးတဲ့အခါကလာကြတော့ဆွေးနွေးပြီးပြန်ကန်နေတိုင်းပြန်ကန်နေတိုင်းကင်းတော်ရဆရာတော်ဖြစ်တဲ့ဥခိမာကကိုတီလုံးကြီးပရိယတ္တိဇာပေကြီးတဲ့ပို့ချမနေနဲ့အောင်ကိုယ့်အတွက်ကိုလည်းပဲတတိပဋ္ဌာန်လေးကျင့်အောင်ပြန်ကန်နေတိုင်းတတိပေးတယ်ဒါပေမဲ့တီလုံးဆရာတော်ဟာပရိယတ္တိဘက်ကိုအားသန်နေတဲ့ဆရာတော်ဖြစ်တော့ဇာပေပို့ချတာနဲ့ပြောမွေ့နေတော့ရှင်ဘုရားရဲ့စာချနေရတာနဲ့ရှင်ဘုရားတို့တတိပဋ္ဌာန်တရားအားထုတ်ဖို့အချိန်ရှိပါဘူးဒီလိုပဲညင်းနေဒီလိုနဲ့လာတိုင်းဒီဆရာတော်ကင်းတော်ရဆရာတော်ဥခိမာကတတိပေးတယ်တခါတရံမှာတီလုံးဆရာတော်ကြီးကကင်းတော်ရဆရာတော်ထံသွားတယ်ဘ
သွားပြီးတော့နှစ်ပါးစာပေဆွေးနွေးပြီးတော့တရားတွေနဲ့ဆက်လို့လည်းဆွေးနွေးညီနိုင်ရဆွေးနွေးကြဒီလိုပဲပြန်လာပြီးရောက်တိုင်းကင်းတော့ရဆရာတော်ကဒီလိုကြီးဒီတိုင်းမနေနဲ့ကိုယ့်အတွက်လေးလည်းကိုလို့အောင်ကိုယ့်အတွက်လေးလည်းကိုတတိပ္ပံကျင့်စဉ်လေးကျင့်အောင်ဒီတိုင်းနဲ့အချိန်မကုန်စီနဲ့အဲ့လိုပဲပြောတယ်ပြောတိုင်းလည်းပဲဒီလိုဆရာတော်ကရှင်ဘုရားတို့ပဲအထုပ်ပါလို့တပည့်တော်တို့ဒီမှာစာပေတွေပူချနေရတာနဲ့အချိန်အားနာမှုမရှိဘူးနေ့မှမအားနာရင်ညပိုင်းလေးအထုပ်ပေါ်ကင်းတော့ဆရာတော်တတိပေးဒါပေမဲ့ဒီလုံးဆရာတော်ကစိတ်ဝင်စားတဲ့အခါကျတော့ညမှလည်းညဝဆိုတဲ့တန်ခါးလေးရှိသေးတယ်ဒီတန်ခါးလေးဒီစာပေပူချနေရတာနဲ့အချိန်မရှိဘူးဒီလိုနဲ့ပဲညင်းပြန်သွားတိုင်းဘုန်းကြီးတို့ဒီမှာတပားနဲ့တပားအကနုကဝအဝတိကဝဆိုတာရှိကြတယ်ပြန်ပြီဆိုရင်ဒီတိုင်းနဲ့ပြန်တော့မယ်ဗျာဆိုတမဆိုဥချလိုက်တယ်နဲ့မပြီးဘူးကျောင်းပေါ်ကနေဆင်းလိုက်ပို့တယ်ဟိုကျောင်းပေါ်ဝထီအောင်လိုက်ပို့တယ်အမြဲတမ်းပြန်တိုင်းကျောင်းပေါ်ဝထီအောင်လိုက်ပို့တယ်နောက်ဆုံးတစ်ခေါက်တော့ကင်းတော်ဆရာတော်ကြီးကကုသီလုံးကြီးဒီတိုင်းနဲ့နေကြမှာမဟုတ်ဘူးတို့တွေကအသက်အရွယ်လေးကြီးရင်လာကြပြီဒီလိုစပြီးပို့ချယုံနဲ့ကျင့်နဲ့မနေနဲ့မိမိအတွက်မိမိတတိပ္ပံတရားလေးကျင့်အောင်တိုက်တွန်းတယ်ဟိုကလည်းခါတိုင်းလိုပဲညင်းတယ်အဲ့လိုညင်းတဲ့ခါကလည်းကြတော့အဲ့ဒီမှာကင်းတော်ရဆရာတော်ဖြစ်တဲ့ဥက္ကမလေးပဲသူပြောလို့ဆိုလို့မရတော့ဒါလည်းပဲပြန်ကြွတဲ့ခါကလည်းကြတော့ကျောင်းပေါ်ဝထီအောင်ပြီးလုံးဆရာတော်ကလိုက်ပို့တာခါတိုင်းလိုပဲအဲဒီလိုပြီးလုံးဆရာတော်ကခါတိုင်းလိုလိုက်ပြီးတော့ကိုကျောင်းပေါ်ဝရောက်တဲ့ခါကျတော့မှကဲနှုတ်ဆက်ကဲကိုဒီလုံးကြီးနေရပေအောင်တော့ကျုပ်တို့ပြန်အောင်မယ်ဆိုပြီးတော့အဲ့ဒီမှာသင်္ကန်းလေးကိုခါတွက်လိုက်တယ်လို့ဆိုပါလေစားတယ်မှာဆိုလိုတာကတော့သင်္ကန်းလေးကိုပြုပြင်လိုက်တယ်လို့ထင်ပါတယ်အဲ့ဒီမှာသင်္ကန်းလေးပြုပြင်လိုက်တယ်နဲ့တပြိုင်နက်တည်းတစ်ခါတဲ့ညီပြင်ကနေပြီးတော့ကောင်းကင်ကိုသူ့ရှိတယ်မချွတ်သွားအဲ့ဒီမှာသူ့ရှိကနေကြွသွားတဲ့အခါကျတော့မှဒီလုံးဆရာတော်ဟာပါးစပ်အဟောင်းသားနဲ့ကျမ်းနေရတယ်မျက်စိတဆုံကင်းတော့ရဆရာတော်မျက်စိအောက်ကကြောင်သွားနေကြည့်အောင်အဲ့ဒီမှာကြည့်ပြီးတော့ဩတီလုံးနဲ့မင်းကမင်းကူမင်းနေပြီးတော့မင်းကိုဝယ်တဲ့ပုဂ္ဂိုလ်လိုမင်းကူမင်းထင်ကြည့်နေလိုက်တာမာနတွေတက်နေလိုက်တာကြည်စံကိုခိမာတို့ခြေပြားတောင်မင်းမမီတော့ပါလားအဲ့ဒီမှာတောင်ဝင်ရနေဖြစ်တော့တယ်အဲ့ဒီမှာတောင်ဝင်ရနေခြေပြီးတော့ဒီတခါကင်းတော့ရဆရာတော်လာရင်တော့သူတန်ကကျင့်စဉ်တတိပ္ပံကျင့်စဉ်ဒီငါသိချာသင်ကြားပြီးတော့အားထုတ်မယ်စိတ်ထဲမှာအဲ့လိုစိတ်ထဲမှာထားပြီးတော့စောင့်မျောနေတယ်မကြာမီမှာပဲတရက်လောက်ပဲဖြစ်ပါလိမ့်အဲ့ဒီမှာကင်းတော့ရကပ္ပိယကြီးရောက်လာတဲ့အခါကျတော့ဘုရားဒီလုံးဆရာတော်ကလည်းမျောနေတာကိုကင်းတော့ရဆရာတော်ကြီးကိုမျောနေတာဖြစ်တော့အဲ့ဒီမှာကင်းတော့ရဆရာတော်မပါဘူးလားမေးလိုက်တယ်ဘယ်မလို့ဆိုတော့ဓမ္မဗျာတပိတော်ဒါလာလျှောက်တာပါကင်းတော့ရဆရာတော်ကြီးမင်းညကပဲခန္ဓာဝင်ချသွားပါပြီဗျာဆိုတော့မှဟောငါ့ကိုလာပြီးတော့နောက်ဆုံးတတိပေးတာပါလားအဲ့ဒီမှာသံဝေကကြီးဖြစ်တယ်အဲ့ဒီကြတော့မှကင်းတော့ရဆရာတော်ကြီးဇာပနာကိစ္စလေးဆောင်ရွက်ဖို့ဒီလုံးဆရာတော်ကြွသွားအဲ့ဒီကနေပြီးတော့ဒီလုံးဆရာတော်ကြွသွားပြီးတော့ကင်းတော့ရဆရာတော်ကြီးရဲ့ဇာပနာကိစ္စလေးဆောင်ရွက်အားလုံးဇာမနာကိစ္စတွေဆောင်ရွက်ပြီးပြီဆိုတဲ့အခါကျတော့တီလုံးဆရာတော်ဟာမိမိရဲ့တီလုံးကျောင်းကိုပြန်မကြွတော့ဘဲနဲ့အဲဒီကင်းတော်ရမှာပဲတီလုံးဆရာတော်ကြီးကင်းတော်ရဆရာတော်ကြီးရဲ့ကျင့်စဉ်တတိထံကျင့်စဉ်အတိုင်းကျင့်မယ်ဆိုပြီးကျင့်ကြံပေါ်နေအထုတ်တယ်။ဘာကြောင့်လဲဆိုတော့ဒီချာနည်းတွေမယူခဲ့ပေမဲ့တရားတွေဟာအမြဲတမ်းနှစ်ပါးဆွေးနွေးနေကြဆိုတော့ဒီတတိထံနဲ့ဆက်လို့အဲဒီမှာကိုယ်တိုင်ကျင့်ကြံအထုတ်တယ်အဲ့လိုကျင့်ကြံအားထုတ်ရင်ကနေကင်းတော်ရကနေပြီးတော့နောက်ခက်တင်တော်ရဆိုတဲ့တော်ရကိုပြောင်းသွားတယ်ခက်တင်တော်ရဆိုတာဘုန်းကြီးတို့မင်းကုန်းပဲဒီကင်းတော်ရနဲ့ဘုန်းကြီးတို့ဒီမှာတီလုံးနဲ့ဆိုတာအဝေးကြီးရယ်ခက်တင်တော်ရကင်းတော်ရလို့ဆိုတာကမန္တလေးရဲ့တစ်ဖက်ကမ်းဘက်ဘု
ဘုန်းကြီးတို့သီးလုံးဆိုတာကရွှေဘိုရဲ့အနောက်ဘက်မှာတနေရာစီပဲတခြားစီပဲဒါပေမဲ့ဒီမှာသီးလုံးဆရာတော်ကြီးကကင်းတော်ရဆရာတော်ကြီးပြန်သွားတိုင်းသူတတိမမုံမိတာနောက်ဆုံးသူရှိကနေပြီးတော့ကောင်းကင်ပြန်သွားတော့မှသူတတိရတော့အဲ့ဒါနဲ့သူခက်တဲ့တော်ရကိုပြောင်းပြီးတော့တရားတွေအားထုတ်အဲ့ဒီအနည်းနားမှာရှိတဲ့ရှိမကားဆိုတဲ့ရွာရှိပါတယ်ဘုန်းကြီးတို့ရွှေဘိုရဲ့ရှေ့တောင်ဘက်မှာအဲ့ဒီရှိမကားရွာကြီးမှာဘုန်းကြီးတို့သိမ့်သမုတ်ပွဲဖြစ်ပေါ်လာခဲ့တယ်သိမ့်သမုတ်ပွဲအဲ့ဒီမှာမန္တလေးမြို့မှာရှိတဲ့ဝဒစိတ်တော်ရဝဒစိတ်တော်မရတဲ့ဆရာတော်ကြီးတွေထင်ရှားကျွမ်းစောတဲ့ဆရာတော်ကြီးတွေအဲ့ဒီသိမ့်သမုတ်ပွဲမှာကြွကြတယ်အဲ့ဒီသိမ့်သမုတ်ပွဲမှာကြွတဲ့အခါဘုန်းကြီးတို့ဒီမှာသင်္ကစားဆရာတော်ကလည်းကြွမယ်ဆိုတော့မင်းတို့မင်းတရားကြီးကရှင်ဗျာဒီလိုဆရာတော်ကြီးကိုတပည့်တော်နေပြည်တော်မှာပြင်လာလည်းမကြွဘူးဗျာအခုလည်းတော့ရဆောက်တည်နေတယ်လို့ကြားတယ်တရားတွေအားထုတ်နေတယ်လို့ကြားပါတယ်အားထုတ်တဲ့အခါမှာလည်းဒီသီလုံးဆရာတော်ကြီးဟာပေါ့တန်တန်လေးအားထုတ်တာမဟုတ်ဘူးပြင်းပြင်းထန်ထန်အားထုတ်တာဘယ်ပုဂ္ဂိုလ်နဲ့မှစကားမပြောဘူးပြင်းပြင်းထန်ထန်ပဲကိုတရားကိုပဲအားထုတ်တော့ရဝင်ပြီးတရားပဲအားထုတ်တဲ့စိတ်မှအဲ့လိုထိုင်ဣရိယာပုနဲ့အားထုတ်ဉာဏ်ဣရိယာပုနဲ့အားထုတ်ရက်တဲ့ဣရိယာပုနဲ့အားထုတ်နောက်ဆုံးအိယာပုလျောင်းတဲ့ခံပါလေရှုမှတ်မှုလေးနဲ့အဲ့ဒီနောက်ကြည့်အောင်ကြိုးစားပြီးတော့အားထုတ်တယ်အဲ့ဒီမှာမင်းတို့မင်းတရားကြီးကတော့ရဆောက်တည်ပြီးတော့တရားတွေအားထုတ်နေတာဘယ်လိုစင်တန်းနေ냐ရောက်နေပြီဆိုတာတပည့်တော်သိလိုပါတယ်ဆရာဆိုပြီးတော့သင်္ကစားဆရာတော်ကြီးကိုလျှောက်လိုက်တယ်အဲ့ဒီမှာသိမ့်သမုတ်ပွဲမှာအာလုံးသိမ့်ပွဲကြီးသိမ့်သမုတ်ပွဲကြီးပြီးစီးလို့အောင်ပွဲအနေနဲ့မန္တလေးမြို့ကနေပြီးကြွလာကြတဲ့ဘောဓိစိတ်တော်ရဘောဓိစိတ်တော်မရထင်ရှားကြော်စောတဲ့ဆရာတော်ကြီးတွေကဒီသီလုံးဆရာတော်ဘုရားကြီးကိုတရားဟောပြီးဖို့တရားချီးမြှင့်ဖို့လျှောက်ထားကြတယ်အဲ့ဒီမှာသီလုံးဆရာတော်ဘုရားကြီးကမိမိကိုယ်တိုင်သဘောကျပြီးတော့ချင့်ကြံအားထုတ်ပြီးတော့ကိုယ်တိုင်တည်မြင်တဲ့တရားကိုဟောမယ်လို့အဲ့လိုအာမခံပြီးတော့ဟောတာကိုယ်တိုင်ကျင့်ကြံအားထုတ်ပြီးတော့ကိုယ်တိုင်သဘောကျတဲ့တရားကိုဟောမယ်အဲ့လိုဟောမယ်ဆိုပြီးတော့ဆရာတော်ဘုရားကြီးဟောလိုက်တာဒီတတိပဋ္ဌာန်ကျင့်စဉ်ပဲယောဂီတို့ခုအားထုတ်နေတဲ့ကာယ ानु ပတ္တနာဝေဒနာ ानु ပတ္တနာစိတ္တ ानु ပတ္တနာဓမ္မ ानु ပတ္တနာဆိုတဲ့ဒီတတိပဋ္ဌာန်ကျင့်စဉ်ကိုဆရာတော်ဘုရားကြီးကာရီကျင့်ကြံပွားများအားထုတ်ပုံလေးဣရိယာပဌာပိုင်းတံစဉ်ပိုင်းစသည်ဖြင့်ရှုမှတ်ပုံလေးကိုဟောပြီးတော့ဒီလိုရှုမှတ်လို့ဉာဏ်အမြင်တွေဖြစ်ပေါ်လာပုံလေးဉာဏ်နဲ့ယုတ်ကိုပိုင်းခြားသိတဲ့ဉာဏ်အကြောင်းနဲ့အကျိုးကိုပိုင်းခြားသိတဲ့ဉာဏ်အဲ့ဒီယုတ်တရားနံတရားတွေရဲ့ပေါ်ပြောက်ဖြစ်ပြပြီးတော့မမြဲတဲ့ဖြစ်မှုပြမှုကိုသိတဲ့ဉာဏ်အဲ့ဒီဉာဏ်လေးဖြစ်ပုံလေးဖြစ်ပြကိုမြင်တဲ့ဉာဏ်အဲဒီကနေတဆင့်တက်ပြီးတော့ဆက်လက်ရှုမှတ်ပွားများအားထုတ်တဲ့ခန္ဓာလာကြတော့တခါအဖြစ်သဘောမတင်မဲ့အပြည့်သဘောအဲဒီကနေပြီးတော့ဝိပဿနာဉာဏ်နဲ့တက်လာတဲ့အခါဖြစ်ပျက်ကိုမလိုချင်တော့တဲ့နိဗ္ဗိဒဖြစ်ပျက်မုန်းတဲ့ဉာဏ်အဲဒီကနေပြီးတော့အစဉ်စဉ်ဟောတဲ့ခန္ဓာလာကြတော့နောက်ဆုံးဝိပဿနာဉာဏ်နဲ့ပြည့်စုံသွားတဲ့အခါကျတော့အရိယာမဉ္ဇဉ်ပူညာနဲ့ဆက်ရောက်ပြီးတော့ဖြစ်မှုပြမှုတွေပြတ်ဆဲသွားတဲ့အငြိမ့်တဲ့နိဗ္ဗာန်ကိုကိုယ်တိုင်တွေ့သွားတယ်ဖြစ်ဖြစ်ဆုံးသွားတဲ့ဉာဏ်အဲဒီမှာအရိယာမဉ္ဇဉ်နဲ့ဒုက္ခသမုဒယနိရောဓမေဃဆိုတဲ့သစ္စာလေးပါးအမှန်တရားတွေသိမြင်သွားပုံတွေကိုဆရာတော်ဘုရားကြီးကဟောတယ်အဲဒါကိုတခါလဲဆက်လက်ပြီးတော့ပြန်ပြီးအားထုတ်တဲ့အခါကျတော့တခါပြန်ပြီးတော့ဥရိယဗျာဉာဏ်ကိုပြန်ဆင်းအဲဒီကနေပြီးတော့ဆက်လက်အားထုတ်တဲ့ခါကျတော့ဝိပဿနာဉာဏ်လေးစဉ်စဉ်ပြည့်စုံတဲ့ခါကျသက္ကရာဂမိမဉဏ်ပူဉဏ်ဆက်ရောက်သက္ကရာဂံဖြစ်ဆက်လက်ပြီးတော့အားထုတ်တဲ့ခါကျတော့ပြန်ပြီးဥရိယဗျာဉာဏ်ကပြန်ဆင်းပြန်ပြီးတော့အားထုတ်အဲဒီကနေပြီးတော့ဉာဏ်လေးစဉ်စဉ်တက်တဲ့ခါကျတော့ဝိပဿနာဉာဏ်အားလေးပြည့်စုံပြီးတော့ဟောအနာဂမိမဉဏ်ပူဉဏ်ဆက်ရောက်အနာဂံဖြစ်အဲဒီအနာဂံဖြစ်သည့်တိုင်အောင်ဆရာတော်ဘုရားကြီးအနာဂံမိမဉဏ်ပူဉဏ်နဲ့သစ္စာ၄ပါးကိုမြင်သည့်တိုင်အောင်နိဗ္ဗာန်ကိုမျက်မှောက်ပြုသည့်တိုင်အောင်ဆရာတော်ဘုရားကြီးဟောကြားတယ်
Jaro Piani Hojan, Hojaro Mesurunga Leve, Kura in Tinja and Tupiro. Kura in nature, the Bojare, Diago, Home, Lucinia, Bihogeda, Chidedwe. Any Diaro, Iso, Bare Cajaro, Allo. What is it, Doyare, Chiaro Miayo? What is it, Domiare, Chiaro Miayo? Tinsha Jojaro, Chiarori, Alonga. Oh, Tilong Siaro, Piaia, Naga, Aria, Buku, Dive. Tukurandi, Sintiong, Yapavi, Surago. Alonga, China, the Boja, Lekano Mujani. Tilo, Nagaria, Buku, Naga Buku, Sintiong, Naga, Sintiong, Tilong Siaro, everything the Mugo on Wayma, Hojaro Muge. Any chamber, Sele, Biro, Disiaro, Kana, Machami. Sele Biro, Atu Bare, Dwe, Punyo Yogina. Pilida, Aloku can Biro, Yana, Tionyo, Mapena Gula. Punyo Edima, Saro Jai, Tupati, the Manjong Edema. Saro Jai, the name of Yidong Tani. Yidong Tani, Jima Jongani. John Edinia Sura, Wilusu. Sari Wima, Saro Jai, Jongmania. Edima Jongmani and the Gabia, Edima Dobiro, do ye more churi to Suba? Edima Yemo Chobiro. Tenia, Yidanjano, Chile, Kajara, Hosiano Jai. A share of Jai would do tea, Nianade Kajara, share of Jai, and the Ritami. Edima Ritami, Kaganaja, share of Jai Kurana, Kabia Yigo. Dear John, member Duma Matizine, Subiro, share of Jai Kura, Dania de Suban. Davilo share of Jai, Daja. Share of Jai, and now so, any dia where you be, send a video. Ginger Hato Yen, the city that Haloko can be Yana Tia, or Chennai Bula, and Maria Bugu. That when you did the different day at Tamino, Timate Sound Lagera, Kindoya Sierra Tigani Biro, Pilon Sierra Sibu Tesama. Any Pilon Sierra Tangani Biro, Pilon Sierra Ne. Sierra Yai, Nina Mani Biro, 3 years disability, Tinja Biro, Nina Mani Bipusu Langere. Sierra Bessiaro Le, Mingo, Le Toya Sierra, Umenzuta. Any Sierra Tama did the different day I Papa, any Sierra Tesambani. The Gerovian, the Sierra Yi Tanga Niu Biro out of the Bugu, Nyanji Todo, Tinsane Bugu Sibudima, Joa. Elima Le Doya, Mingo Le Doya Sierra, Umenzuta. Yisero Yitama, Tiari Atujari Bugu in Yaji. Yisero Yikura Neve, Kilove Tiari, Pomia Biro. Ria Bugu Yana Bugu Yinu Tisha Josoro Mure, Yisero Yana. Any chamber, Puyu, Mingo Zido Longlaya Pide. Shinadara. Any Mingo Zido Longlaya Pide, Shinadara, any Letoya Janga Gina, Nina, Satindama. Sari Tinjani Rechi, Neo, Nyayo, Tim Uzenia, Sari Jet. Sari Gumase, Azamase Chen, Nieran Jet, Sari Chit, Sari Chen. I love Josan Nide Kajaro, the Mingon, Letoya Zero, Umin Sutara. Caravama, Eli. Mingo they don't only are chede. Shinara, Duria Kajaro, Uze. Sari Josa Nadina, Bago Lujin look Sari de la Josa Nida, look Mire Kama. Mingo they don't see a lonely chede. Uze Unayaraga. The video never losing Luba Piano Pidre. Hello, never losing Luba Piano Chiro, Charo Yikumin Sudana. Never losing and Dilla Sari Jenny Luba Ukwe, Buddha do Patati, so you never your body. Buddha do Patati. Puyo Bali Sujidama. Buddha do Patati, not a car. Daligo Yama Yames, Buddha, Shinirago, Shinirago. Buddha do Shinire than Shinire than but the shoe.
မင်းဖြစ်နေရှိနေတဲ့အတိုင်းလေးရှုနေရင်မင်းနိဗ္ဗာန်ရဖို့ပါပဲကွာအတိတ်ကဒါပဲဒါပေမဲ့လို့ဒီဥစဉ်လေးကုနာရစာကိုပဲအတင်းလိုချင်နေတဲ့အတွက်ကြောင့်တရားထုတ်ဖို့သူစိတ်ဝင်စားနေတယ်အဲဒီလိုနဲ့ဇာပေရီကျိုးစားစာရီတမ်းမြောက်အဲ့ဒီတမ်းမြောက်လာတဲ့အခါကျတော့စာကြဘုန်းကြီးလေးဖြစ်အဲ့ဒီမှာစာကြဘုန်းကြီးဖြစ်တော့ဇာပေရီပို့ချသူ့ရဲ့စာချတဲ့နေရာမှာသာသနာတန်ခါကြီးအများကြီးစာရီလိုက်ချသာသနာလေးကြီးများလာပြန်တော့လည်းပဲတိုက်တာရဲ့စီမင်းဥပဒေဒါတွေထုတ်ကြရအဲ့ဒီကြတော့လည်းပဲသာသနာတန်ခါတွေကစာပေကြိုးစားမှုလည်းနဲ့တိုက်တာရဲ့စီကံလေးပဲလိုက်နာမှုနဲ့အဲ့လိုနင်းလာတဲ့အခါကလည်းကြတော့ဒီစာကြဘုန်းကြီးလေးဥနာရဒီစာချဖို့အတွက်စိတ်ညစ်လာတယ်စာကြဘုန်းကြီးဘဝကိုစိတ်ညစ်လာခဲ့အဲ့ဒီမှာတန်တနာဝတ္တဒုက္ခတော့တန်တရာဝဆင်းရဲကလွတ်မြောက်ရဖြစ်တဲ့အကျင့်ကြီးကျင့်နေဆိုပြီးတော့သာသနာတော်ဝင်ရောက်လာခဲ့တာငါဒီအကျင့်နေတော့မကျင့်ရသေးဘူးစာပေပို့ချနေရတဲ့အချင်းကိုဒီပါပဲဖြစ်ဖြစ်အဲ့တော့ဒီစာဝါရီကိုရက်ပြီးတော့ငါတရားအားထုတ်မယ်ဆိုပြီးတော့အဲ့ဒီမင်းကုန်းတော်ရအလေတော်ရပေါ့ဒီမင်းကုန်းအလေတော်ရဖြစ်တယ်ဆရာတော်ကြီးဥမင်စုတာထံမှာဒီသတိပဋ္ဌာန်တရားတွေကိုကိုယ်တွေ့ကျင့်ကြံပွားများအားထုတ်တယ်အဲဒီလိုကျင့်ကြံပွားများအားထုတ်ပြီးတော့ကိုယ်တိုင်နှစ်ပေါင်းများစွာတပါးဒီဧကစားဒီသတိပဋ္ဌာန်ကျင့်စဉ်တွေကိုကျင့်ကြံပွားများအားထုတ်လို့ကိုယ်တိုင်ပေါင်းမြောက်ပြီးဆိုတဲ့အခါကျတော့မိဘဆွေမျိုးသားချင်းများကျေးဇူးဆက်မယ်ဆိုပြီးတော့ဇတိရရောကိုပြန်ပြီးတော့မိဘတွေကိုကျေးဇူးဆက်တယ်အဲဒီမှာမိဘဆွေမျိုးသားချင်းတွေကိုကျေးဇူးဆက်တရားတွေဟောတာပေါ့သတိပဋ္ဌာန်တရားတွေအဲလိုသတိပဋ္ဌာန်တရားတွေဟောတဲ့အခါကျတော့ဘယ်ပုဂ္ဂိုလ်ကမှမနာတတ်ဘူးဒီသတိပဋ္ဌာန်တရားဘုန်းကြီးတွေကလည်းပဲသဘောမပေါက်တော့ဘုန်းကြီးတွေကလည်းမလိုလားဘူးဒီကောင်ပါတရားတွေလာဟောနေမှမသိဘူးပေါ့ဘုန်းကြီးတွေကလည်းမလိုလားဟိုလူတွေကလည်းနားမလည်တဲ့တရားတွေလာဟောနေတယ်ဆိုတော့လူတွေကလည်းစိတ်မဝင်စားအဲ့ဒီလိုနဲ့တရားဘယ်သူမှလိုက်နာမဲ့လူမရှိဘူးကျင့်သုံးမဲ့ပုဂ္ဂိုလ်မပြောနဲ့နာကြားမဲ့ပုဂ္ဂိုလ်တော့မရှိဘူးကိုရှိကိုလာပြီးတရားလာပြီးတော့ဆရာတော်ကတော့ဒီတရားတွေကိုတခါလဲကျင့်စဉ်တွေဟောစိတ်ဝင်စားဒါနဲ့သူနဲ့ငယ်စဉ်ကကြောင်းနေပဲတငယ်ချင်းဖြစ်တဲ့ပုဂ္ဂိုလ်ကရင်းနေတဲ့ပုဂ္ဂိုလ်ကလာပြီးတော့အရှင်ဘုရားဘာလို့ဒီတရားတွေလာဟောနေတာလဲဒီမှာဘုန်းကြီးတွေကလည်းပဲသဘောမကျကြဘူးလူတွေကလည်းပဲဒီတရားတွေကိုရှင်ဘုရားဟောတာတွေနားမလည်ဘူးစိတ်မဝင်စားကြဘူးအဲတော့ဘာကြောင့်ဒီတရားတွေလာဟောနေရတာလဲအဲ့ဒီခါကစဉ်းစားကြည့်လေဒါနသီလတော့ပဲဟောခဲ့တဲ့ခေတ်ဒီဘာဝနာကိုဟောတဲ့ပုဂ္ဂိုလ်မရှိဘူးဘာဝနာဟောတဲ့ပုဂ္ဂိုလ်ကဝိပဿနာကျင့်စဉ်တွေသတိပဋ္ဌာန်ကျင့်စဉ်တွေဟောတဲ့ပုဂ္ဂိုလ်ဆိုတာအင်မတန်မှရှားပါတာပဲဟိုမှာလေဒီဆရာတော်ဘုရားရုပ်တော့လည်းရှိမှာပေါ့အဲ့ဒီကမရှိဘူးဒါနသီလတော့ပဲဟောတာဆိုတော့လူတွေကလည်းဒါနအကြောင်းသီလအကြောင်းဒါတော့ပဲနာကြားမှုတာဆိုတော့ဒီဘာဝနာကျင့်စဉ်တွေကိုသတိပဋ္ဌာန်ကျင့်စဉ်တွေဟောတော့သူနားမလည်တော့ဘုန်းကြီးတွေကလည်းနားမလည်တော့အဲ့ဒီမှာကျလက်မခံကြဒါနဲ့သူ့တငယ်ချင်းဖြစ်တဲ့ပုဂ္ဂိုလ်ကအဲ့ဒီလိုလာပြီးပြောတဲ့အခါကျတော့ဟေးကွာသူများမဟောတဲ့တရားဟောတော့မင်းတို့မနာဘူးတဲ့တရားတွေနာကြားရတာပေါ့ကွာလို့ဒီဆရာတော်ကြီးကပြောတယ်မနာဘူးတဲ့တရားတွေနာပြီးတော့မင်းတို့မကျင့်ဘူးတဲ့တရားတွေကျင့်လို့ရှိရင်မင်းတို့သူများမရတဲ့တရားတွေမင်းတို့ရမှာပေါ့ကွာဟုတ်တယ်လေစဉ်းစားကြည့်ပေါ့ဒီတိပ္ပံတရားတွေဘယ်သူမှမဟောတဲ့အတွက်မနာဘူးအခုဟောတဲ့ပုဂ္ဂိုလ်တန်ကနာကြားပြီးတော့ဒီတိုင်းကျင့်မယ်ဆိုရင်သူများမရတဲ့တရားတွေသူများနိဗ္ဗာန်မျက်မှောက်ပြုရပါလို့ဤလို့ဆူတောင်းနေတာတွေဆူတောင်းစရာမလိုတော့ဒီတိပ္ပံကျင့်စဉ်တိုင်းကျင့်တာနဲ့သူများမရသေးတဲ့တရားတွေမင်းတို့ရမှာပေါ့ကွာလို့ပြောတဲ့စကားလေးသိမှန်တာဒါပေမဲ့ဘယ်သူမှသဘောမပေါက်တဲ့ခန္ဓာကြတော့အဲ့ဒီမှာဦးဇင်းလေးခုနကဒီပဲဒီဒေတာတွေကတော့ဒီတရားဟောလို့မဖြစ်တော့ဘူးကဲအောက်ပြီးအောက်ရဆင်းမယ်ဆိုပြီးတော့အောက်ပြီးအောက်ရဆင်းပြီးတော့ဒီတရားတွေသတိပဋ္ဌာန်တရားတွေဆက်ပြီးဟောပါတယ်ဒါပေမဲ့နေရာတိုင်းကလက်မခံကြဘူးဘာကြောင့်လက်မခံတာလဲဆိုတော့အားလုံးကဒါနသီလလောက်ပဲဟောကြတာဖြစ်တော့ဒီသတိပဋ္ဌာန်ကျင့်စဉ်ဆိုတဲ့သတိပဋ္ဌာန်တရားတွေဟောတဲ့ပုဂ္ဂိုလ်ကလည်းမရှိတော့နားလည်းမလဲကြဘူးဒါတွေဒီလိုကျင့်ရမယ်ဆိုတာလည်းမသိဘူးညတော့အပြင်ဟုတ်ကဲ့ဥက္ခတရားကျင့်နေဆိုရင်အာနာပါနဝင်လေထွက်လေရှုဒါတော့ပဲပြောတာ
a good year, the different gazing at Dwayne Lusu, Yan Lusu, Tan Neshu, 8 days shoot. Yen shoot, giant Jari shoes. The champion. Tani with the Madame Hore Kaganajaro, Dima. Along a Nara, a sandy pinny Kaganajaro, Lamkanya. He said, "Oh, the Hore Kama, the Mimosino Shadow Yasu in Gary Varinet on 2 Canada, Subari. Dalimet Shadow, and that's what the Amore, the Ali Hora Chede, Kisam Shoe, 2 in 2 weeks to be the Luneve, Celebio. Shadow Yaya, the Ali Horeka. You look Anavana Gamatani or Auto Buria Leve, the lady Shadow Yaisura, and then near the Tarama, time bit of Janina Mahodo. Jone Kama, Jonori Hodo, Dali, Legion Buria. Didiani, Legion Gijin Kajaro, the Shadow Unara, Horeti, Nana, Nabido. Let me ginger, let me ginger out of the Kajaro. Ha, Didiani, the Kona, the Gate of Mari Cheta, yes, or let me out of the Buria, Lekanwa. Hello, Lekan Nailore, Kagala Jaroma, the Uasa, Dea, Deogasa, Dea Suraluve. Any Mahogana, Diana, Kumitsu, to make the coffee out of Elone, who you are the whom you deem Janado. Janado Kajaro, the Shara Unara, who have been the Appen, the Avoli look, the Ascani look. Anyone need you, now the Garamari, 2 Kagala Jaro, the Tomuma, who you do. John the John Diva. Any John the John Diva, Sharo, you, Penega, Element Sharo, Sharo Malay, John by Yellow, she near the Dijan, she whom I like Kanja, Dimala Kanja, whom I don't want to demand one soon. Hello, Element John, the town below, the video. So your Bamisia, Sharo, Eric, Java, so they can Jaro, Sharo, yes, Java, oh, yes, things are like it. Ginia, Tuna, meet the Tombi. The Togi is wrong, but who did the different day? Peter Catori, but Toma Uzo Yodenia, Dinia Bala, Dana Sayodenia. Mardinia, Dana China in Gombe, formulated to be the element, Terry and the Gina Lecan Biro, John Lecan Biro. Eliani Biro, Mango, Zidawon, so that John Daji, and ye baby, the town Biro, the Alija. Hello, the Ajaleka, whom you deem you, who you are the Abi Atu, Shanti Neria, and Atu. Hello, Atu Jare, Tema, Bebukuri, Bana, the Lays, or Poyu, Jesu, Sien, Mazi Ciaro. Tambulu Ciaro. Diciaroli, Lubitadi, Jabubareno. Eh, Mazi Ciaro, Lamaya, Chede, Shintopana. Hey, Shintopana, Poyu. Molana, Dawani, Tajama, Trentoma. Hey, Matrento, Bio. To Koraibo, Tawigani Pipiro, Yan Shua Yama. The way the long thing I don't need to trapa. When you Jabuda, don't ban to Jabuda, Todo, Kusarema Lila Gile de Kajaro, Napa. Anima Dotrapa. When you did Shoniari Madrida, Toma Duye, Midazu, Swimuzuriga, Nabiro, Damijara and Malantina, Lusuba, Jetwan and Lusuba. Era Naba to a video language. Panamaba. Any Martingan, the Spitalone thing I don't name to language. Yoya Yama, Sonkansa, Piro di Lutana Vidya Shaja. The Ashare Kama, Napa Lanque Baja. Lanque Babiro, the Ubogu about Payotis for Yurima, Jam Town. And Mamazi Jaro Yanonia Rokin. The Chachio Dora Dowdani. Serovia, Mayodeniam, she, the Ashatred. Tia Atut. Nabiro, see, I do the Venama, the Ajani, the Bugu, the Atoni, the Bugu, she is me, a Bugu, and one knee can be Atude. Nabiro, Elima, the Tondora Dowdani, my Yoasian like Joy Kajaro, Eddie Yoari, she is Totani go. Totan Durian Sound. Padurian Sound. I look Totan Durian Sound, Serovia. That is the Tondora Dowdani, as you are, you know. It's Serovia, she had already Netani. I draw Bironia did never Birodia Shadia took. Yodenia, Yodi, yes, Uncansa. Hey, you are the Insul Zambiro, Edia, near Bobby, dear, need you are to know so. Memo did on Jarovia.
အကြောင်းကိုကြားသိတဲ့အခါကျတော့မင်းကုန်းစီတော်ဆရာတော်ဘုရားကြီးကပရိယတ်ဒီဘက်ကလည်းပြည့်စုံတယ်ဆိုတယ်။သွားမယ်ဆိုပြီးတော့ဆရာတော်ဘုရားကြီးထံရောက်လာပြီးတော့အဲ့ဒီမှာ4 လကျော်ဆရာတော်ဘုရားကြီးထံမှာအခါလည်းပြင်းပြင်းထန်ထန်ဆရာတော်ဘုရားကြီးညွှန်ကြားတဲ့အတိုင်းအတိတ်ကိုလည်းမပြန်နဲ့အနာဂတ်ကိုလည်းမကြံနဲ့ဖြစ်စေယုံနာပစ္စုပန်အမှန်တည့်အောင်ရှုဆိုတဲ့ဒေသနာတော်အတိုင်းရှုနည်းအတိုင်းပေါ်လာတဲ့အာယုန်တိုင်းကိုပစ္စုပန်တည့်တဲ့ရှုတယ်ပေါ်လာတဲ့အာယုန်တိုင်းကိုဘယ်လိုရှုလဲပစ္စုပန်တည့်ရှုတယ်ဘုဒ္ဓံဘုဒ္ဓတော်ပတ္တိဆိုတဲ့တရားနဲ့ကြည့်နော်ဘုဒ္ဓံဆိုတာရှိနေတာကိုဘုဒ္ဓတော်ရှိနေတဲ့ပတ္တိရှုမရှိတာရှုတာလားရှိတာရှုတာရှိတာရှုတာမဖြစ်တာရှုတာလားဖြစ်တာရှုတာလားဖြစ်တာရှုတာမပေါ်တာရှုတာလားပေါ်တာရှုတာလားပေါ်တာရှုတာဒီမှာပစ္စုပန်တည့်တဲ့ပေါ်ရလေးကိုရှုဆိုပြီးတော့အဲ့ဒီနေ့တိုင်းဒီမာစီလောင်းရာဖြစ်တဲ့ဘုရင်ဥတောဒနာဘယ်ချိန်မှတိုးထွက်တာလဲဆိုရင်ယဟန်၈ ဝါရဘယ်နှဝါရလဲ၈ ဝါရဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအလောင်းတော်သိတ္တမင်းသားတိုးထွက်တာဘယ်နှစ်လဲ29နှစ်29နှစ်မှာတိုးထွက်တာအခုမာစီဆရာတော်ဘုရားလောင်းရာ28နှစ်မှာတိုးထွက်တာအသက်အရွယ်ငယ်ငယ်လေးရှိသေးတယ်28နှစ်အရွယ်လေးပဲဒီခါငယ်ငယ်ရွယ်နဲ့ထွေတလို့သင်္ကန်းသုံးတယ်နဲ့တိုးထွက်သွားရက်လိုတိုးထွက်ပြီးတော့တရားလေးချင်းတယ်အဲ့ဒီမှာ4 လတိုင်းပြင်းပြင်းထန်ထန်ကြိုးစားအထောက်အဲ့ဒီချိန်မှာတောင်ဝိုင်းကြီးတိုက်ကြောင်းမှာရှိတဲ့ပါဠိဘုန်းတော်ကြီးမကြမ်းပါလို့လိုက်ပြီးတော့အရတောင်ထက်တက်လိုက်ရှာကြလိုက်ရှာရင်ကနေပြီးတော့မင်းကုန်းစီတော်ရောက်နေတယ်ဆိုတော့ငါနာပင့်သွားဟိုရောက်တဲ့အခါကျတော့ဆရာတော်ဘုရားကြီးစံတော်မူတဲ့ကသာမဏေကိစ္စပြီးတဲ့အခါမှာအဲ့ဒီတိုက်တာကြီးကိုအုပ်ချုပ်ပြီးတော့စပြီးပူချနေရတယ်အဲ့လိုစပြီးပူချရင်းနဲ့ဆရာတော်ဘုရားကြီးကအဲ့ဒီတောင်ဝိုင်းလေးတိုက်ကြောင်းရဲ့တောင်ဝိုင်းလေးဆိုတဲ့အတိုင်းတောင်လေးပါတောင်လေးဟာဟိုဘက်တောင်ဒီဘက်တောင်ဟိုဘက်မှာလည်းတောင်လေးရှိတော့အဲ့ဒီရဲ့ခြားထဲမှာရှိုးရှိတယ်အဲ့ဒီရှူကြားထဲမှာဆရာတော်ဘုရားကြီးကအချင်းညာတိုင်းအဲ့ဒီမှာသွားပြီးတရားတွေအားထုတ်တယ်လို့ဆိုပါတယ်အဲ့ဒီမှာနှစ်ပေါင်းများစွာအားထုတ်ပြီးတော့အဲ့ဒီနေရာလေးကိုအခုဆရာတော်ကြီးအားထုတ်စဉ်တုန်းကတော့ဆရာတော်ကြီးအတွက်ကုသိုလ်ရှင်တယောက်ကဒီခါလဲကြောင်းလေးတဲလေးပေါ့တဲကြောင်းလေးတစ်ပါးကြောင်းလေးတဲကြောင်းလေးဆောက်ပေးထားတယ်လို့ဆိုပါတယ်အဲ့ဒီတဲကြောင်းလေးကလည်းလုံးဝမရှိတော့ဘူးအခုကြောက်တိုင်နေရပဲရှိပါတယ်အဲ့ဒီကြောက်တိုင်မှာကြည့်လိုက်တဲ့ခါကျတော့ကျေးဇူးတော်ရှင်မာစီဆရာတော်ဘုရားကြီးတရားပေါင်းရောက်တော်မူတဲ့နေရာထိမ့်မှကြောက်တိုင်လို့ရေးထားတာတွေ့ပါအဲတော့ဆရာတော်များကြီးကအဲ့ဒီနေရာကနေပြီးတော့တရားကြီးပေါင်းရောက်သွားတရားပြည့်စုံလာခဲ့အဲ့လိုပြည့်စုံပြီးတဲ့အခါကျတော့မှဆရာတော်ဘုရားကြီးကမိမိဇာတိရရောဘုန်းကြီးစောစောကပြောခဲ့တဲ့အတိုင်းပြန်ပြီးတော့1300ပြည့်နှစ်မှာဘယ်နှစ်မှာလဲ1300ပြည့်အဲ့ဒီမှာဒီတတိပဋ္ဌာန်တရားတွေကိုပြသပြီးတော့တတိပဋ္ဌာန်တရားတွေကိုကြွေးကြော်ပြီးတော့ဆရာတော်ဘုရားကြီးသတိပဋ္ဌာန်တရားတွေကိုအနှောက်အယှက်တွေအတားအဆီးတွေအများကြီးတွေကနေပြီးတော့ဆရာတော်ဘုရားကြီးကပြသတော်မူခဲ့တာ85နှစ်ပြည့်လို့86နှစ်တည်းရောက်ပြီဒါကြောင့်အဲဒီတော့ဒီတတိပဋ္ဌာန်တရားကိုမြတ်စွာဘုရားထံကနေပြီးတော့ဘုန်းကြီးတို့အစဉ်စဉ်သင်ဆောင်ပြီးတော့ဒီတရားတွေကိုကိုယ်တိုင်လည်းကျင့်ပြီးတော့မိမိရဲ့လာနာတညပြိတ္တများကိုဒီခါလေးတစ်ဆင့်လက်ဆင့်ကမ်းပြီးတော့ဖြန့်ဝေသင်ဆောင်လာခဲ့တဲ့ပုဂ္ဂိုလ်တွေဟာခုမင်းကုန်းဇေတဝန်ဆရာတော်ဘုရားကြီးထံအထုတ်ပြီးတော့ဇေတဝန်ဆရာတော်ဘုရားကြီးခန္ဓာဝန်ချသွားတဲ့အခါမင်းကုန်းဇေတဝန်ဆရာတော်ဘုရားကြီးရဲ့အထုပ္ပတ္တိလေးကြည့်လိုက်တော့ခန္ဓာဝန်ချတဲ့အခါအမတန်ကိုအံ့ဩထိအံ့ဩစရာဒီဆရာတော်ဘုရားကြီးဟာလည်းပဲယဟန္တာလို့ကြော်ကြားတော်မူခဲ့မင်းကုန်းဇေတဝန်ဆရာတော်ဘုရားကြီးဟာအဲ့ဒီဆရာတော်ဘုရားကြီးပြန်တော်မူတယ်ဒီဆရာတော်ဘုရားကြီးထံကနေပြီးတော့အခုဒီတတိပဋ္ဌာန်ကိုသယ်ဆောင်ပြီးတော့ညွှန်ကြားပြသတော်မူတာမဟာစီဆရာတော်တောင်ပုလူဆရာတော်အဲ့ဒီခုဇေတဝန်တက်ကျောင်းမှာဇေတဝန်ကျောင်းတိုင်းမှာမဟာစီဆရာတော်ဘုရားကြီးကိုတော်တိုင်တရားအားထုတ်တော်မူခဲ့တဲ့နေရာကျောင်းနေရာလေးရှိတယ်အဲ့ဒီမှာတန်းကြည်ပြမှာမိလောင်သွားတဲ့အတွက်ပုံကြပြီးမိလောင်သွားတဲ့အတွက်ရန်ကုန်မြို့ဗုဒ္ဓသာသနာ့နှုတ်ကအဖွဲ့ချုပ်ကနေပြီးတော့အဲ့ဒီဆရာတော်ဘုရားကြီးတရားအားထုတ်ခဲ့တဲ့နေရာကိုအထိမ်းအမှတ်တိုက်ကျောင်းသွားပြီးဆောင်လို့လူတန်းထားတယ်အခုချိန်ဒီအောင်ရှိပါတယ်တန်ဖိုးလူဆရာတော်ဘုရားကြီးကိုယ်တိုင်အားထုတ်သွားခဲ့တဲ့ဈဉ္ဉံကျောင်းလေးဆိုတာလည်းပဲအခုချိန်ဒီအောင်ရှိပါတယ်ဒါသမိုင်းကျောင်းလေးအခုဘုန်းကြီးပြောတဲ့သမိုင်းစဉ်တွေကိုကိုယ်တိုင်လေ့လာကြည့်လို့လေဆိုရင်ဒီတိုင်းလေ့လာလို့ရပါတယ်အခုချိန်ဒီအောင်ရှိပါတယ်အဲ့ဒီမင်းကုန်းစီတော်ဆရာတော်ဘုရားထံကနေပြီးတော့ဒီ
ဒီတတိပဋ္ဌာန်တရားတွေဘယ်မှာဆင်းသက်လာခဲ့လဲဆိုရင်မဟာစီဆရာတော်တောင်ပုလူဆရာတော်ဒီနှစ်ပါးဆင်းသက်လာခဲ့အဲ့ဒီမှာဘုန်းကြီးတို့အစဉ်အဆက်ကြည့်လိုက်ပေါ့ဒီဆရာတော်တွေအားလုံးဟာတောင်ပုလူဆရာတော်မဟာစီဆရာတော်အခုရှိသေးရဲ့လားမရှိတော့အားလုံးခန္ဓာကိုချသွားကြဒီဆရာတော်နှစ်ပါးကိုလေဘုန်းကြီးတို့မြန်မာနိုင်ငံဗုဒ္ဓဘာသာဝင်အားလုံးကယဟန္တာလို့ဒီလိုပဲကိုယ်ွယ်စိတ်ကြကြတယ်ယဟန္တာဖြစ်နေတမတ်တော်မူကြတယ်အဲ့ဒီဆရာတော်နှစ်ပါးထံကနေပြီးတော့အခုလက်ဆင့်ကမ်းပြီးတော့တည်ဆောင်လာခဲ့တဲ့ပုဂ္ဂိုလ်တွေကိုအဲ့ဒီနိုင်ငံသားဖြစ်တဲ့ပုဂ္ဂိုလ်ကသူကတင်ပြတယ်အဲ့ဒီမှာတောင်ပုလူဆရာတော်ဘုရားကြီးရဲ့အောက်မှာအခုဆရာတော်ဘုရားကြီးရဲ့တတိတာဝကတွေကထင်ထင်ရှားရှားသာသနာပြုတဲ့ပုဂ္ဂိုလ်မရှိဘူးဖြစ်နေတယ်ထင်ထင်ရှားရှားတောင်ပုလူဆရာတော်ဘုရားကြီးရဲ့အောက်ကနေပြီးတော့သာသနာကိုဒီခါလေးဒီမြန်မာနိုင်ငံရောနောက်ပြီးတော့နိုင်ငံခြားတွေရောသာသနာပြုတဲ့ပုဂ္ဂိုလ်တွေမရှိဘူးဖြစ်နေတယ်အဲ့လိုမရှိဘူးဖြစ်နေတဲ့ထင်ရှားတဲ့ပုဂ္ဂိုလ်မရှိတဲ့အခါကျတော့အဲ့ဒီအောက်ကဘာမှအဆက်အသွယ်မပြတော့ဘဲနဲ့မဟာစီဆရာတော်ဘုရားကြီးရဲ့အောက်ကဒီတတိပဋ္ဌာန်ကျင့်စဉ်ကိုလက်ဆင့်ကမ်းပြီးတော့တည်ဆောင်တော်မူကြတဲ့ဆရာတော်များကတော့နံပါတ်1အဲ့ဒီမှာဆရာတော်ကြီးအောက်ကကျေးဇူးရှင်ရွှေတော်မုန်းဆရာတော်ဘုရားနောက်ဒုတိယတတ္တမရန်ဒီဆရာတော်ဘုရားတတိယချမ်းမြေ့ရိပ်သာဆရာတော်ဘုရားစတုထဘုန်းကြီးတို့ဒီအမေရိကန်နိုင်ငံဟမ်မွန်ဘေးမြို့ကဓမ္မနန္ဒဆရာတော်ဘုရားဓမ္မစီဆရာတော်ဘုရားကြီးထံကနေပြီးတော့တတိပဋ္ဌာန်ကျင့်စဉ်တွေကိုကိုယ်တိုင်ကျင့်ကြံအားထုတ်ပြီးတော့တည်ဆောင်ပြီးတော့ဒီကနေ့ကဘာအရရတိအောင်ပြန့်နှံ့အောင်ဖြန့်ဝေခဲ့တယ်အဲ့ဒီထဲမှာဘုန်းကြီးရဲ့ပွဲလေးကနောက်ဆုံးကပါလိုက်သေးတယ်ရွှေမင်းဟောဆိုတာလေးကဒီကိုယ်တော်လေးကဆရာတော်ဘုရားကြီးရဲ့ဓမ္မအမွေခံဆိုပြီးတော့ကြားပါလိုက်သေးတယ်အဲ့ဒီတော့ဒီဆရာတော်ကြီး၄ပါးအခုဆိုရင်ကျေးဇူးတော်ရှင်ရွှေတော်ဘုန်းဆရာတော်ဘုရားကြီးဆိုတာဒီကနေ့ဒီအောင်တက်တော်93နှစ်ကဘာအရရမှာအာလုသာသနာပြုလျက်တရားဟောပြောလျက်တရားပြသလျက်ကျေးဇူးရှင်ဘုန်းကြီးတို့ဒီမှာတတ္တမရန်ဒီဆရာတော်ဘုရားကြီးဆိုရင်တက်တော်90မှာခန္ဓာကိုချသွားပြီအားလုံးကဟန္တာလို့ဒီလိုတောင်းကျင့်ကြံကိုးကွယ်ကြတယ်နောက်ပြီးတော့ကျေးဇူးရှင်ဘုန်းကြီးတို့ချမ်းမြေ့ဆရာတော်ဘုရားကြီးဆိုရင်တက်တော်89နှစ်ဒီနေ့ကမ္ဘာနိုင်ငံအသီးသီးကြွပြီးတော့တရားပြတရားဟောတော့နောက်ကျေးဇူးရှင်ဘုန်းကြီးတို့ဟမ်မွန်ဘေးမြို့အမေရိကန်နိုင်ငံဟမ်မွန်ဘေးမြို့ဓမ္မနန္ဒဆရာတော်ဘုရားကြီးဆရာတော်ဥဒိလနန္ဒပိဝန္တဒီဆရာတော်ဘုရားကြီးဟာလည်းပဲ98နှစ်မှာစံတော်မူသွားပြီအဲ့တော့မဟာစီဆရာတော်ဘုရားကြီးရဲ့အောက်ကနေပြီးတော့ဒီတတိပဋ္ဌာန်ကျင့်စဉ်တွေကိုလက်ဆင့်ကမ်းပြီးတော့တည်ဆောင်ပြီးတော့အားလုံးဗုဒ္ဓဘာသာဝင်တွေအတွက်ယနေ့အချိန်ထိအောင်ဖြန့်ဝေနေကြတယ်ဆိုတာကိုအဲ့ဒီနိုင်ငံသားဖြစ်တဲ့ပုဂ္ဂိုလ်ကသူတစ်ဆင့်ကိုကူးယူလာတဲ့ထင်မှာဘုန်းကြီးဖတ်ကြည့်လိုက်တဲ့ဟာလေးနဲ့ဆင်တူးနေပါအဲ့ဒီဟာလေးနဲ့ဘုန်းကြီးတို့ကူဒီမှာသူကတင်ပြတယ်ဆိုလိုရင်းကသူဟာမြန်မာနိုင်ငံကမ္မထမ်းဌာနတွေကိုသူကိုယ်တိုင်အားလုံးလေ့လာပါတယ်ဘုရားဟောတရားတွေဆိုတာမှန်ပါတယ်သို့တော်တဲ့အခုမိမိတို့ပြသနေတဲ့တရားဟာဘယ်ဆရာတော်စီကရသော်ဘုရားထံကနေခုဒီတရားအထုလို့ဘယ်ဆရာတော်ကဘယ်လိုပေါင်းမြောက်သွားပြီလဲအဲ့ဒီတမိုင်းချင်းမရှိဘူးအခုဘယ်ဆရာတော်ကနေပြီးတော့ဆက်လက်ပြီးတော့ဒီတရားတော်ကိုဘယ်လိုဆက်လက်ပြသနေလဲတမိုင်းချင်းလိုပါတယ်တမိုင်းအထောက်ထားအခိုင်လို့ရှိဖို့လိုပါတယ်ဒီတတိပဋ္ဌာန်တရားကတော့ဖြင့်အင်မတန်ကိုခိုင်မာပါတယ်ပြန်ကြည့်ပါတဲ့မြတ်စွာဘုရားသူပြောကြရမလို့မြတ်စွာဘုရားအောက်ကနေပြီးတော့ရှင်မမောဂလရှင်သာရိပုတ္တရာအဲ့ဒီအောက်ကနေပြီးတော့ဒီမှာဆက်လက်ပြီးတော့ရှင်မကတ္တပရှင်အာနန္ဒရှင်ဥပါလိအဲ့ဒီကနေပြီးတော့ရှင်မမောဂိဗုဒ္ဓတိတမထေအဲ့ဒီကနေပြီးတော့တဆင်းရှင်သောနာရှင်ဥဒ္ဒရာမြန်မာနိုင်ငံရောက်လာပြီနော်ဒါယဟန္တာတွေကြီးတယ်နော်အဲ့ဒီကနေပြီးတော့ရှင်သောနာရှင်ဥဒ္ဒရာနေပြီးတော့တဆင်းဆက်သွယ်လာရှင်အရဟံပကံနေပြီးတော့ရောက်ပါပြီဒါယဟန္တာတွေကြီးတယ်ပဲနော်အဲ့ဒီကနေပြီးတော့ဆင်းသက်လာတဲ့အခါကလည်းကြတော့ဘယ်ကိုရောက်လဲဘုန်းကြီးတို့ရွှေဖို့အဲ့ဒီမှာကင်းတော်ရဆရာတော်နဲ့သီလုံးဆရာတော်
Alo di cerole alo ati yana pukuri dini Tadana ma puyo kunyamana ngama siye siaro tamaro jiri ku mesauji Dignity on Tadana Roma tilo siaro sura atensha Lowa mijo lu maya nandiu ko longa priya di begayo pripadi begayo Tegegu alo tenshare siaro ria edi siaro yedebe edi siaro yi kurai lebe Kendo ya siaro tangani bi tetsen Tilo siaro jaya atulu kurai pomyo biro Yana matina jipito mugere Edingani biro tetsen Puyo mingo Ale doya siaro ume zuta Di siaro yigo lebe alonga edike edikaga yana buku yinu Tilo tensha joja tilo kowe sika kejane Edi siaro yi le doya ume zuta tangani tetsen Tesang biro di dripjan diari lesengan tesang biro lagere bukuwa mingo zedong siaro. Di mingo zedong siaro biasura lebe alu nyamane ngama. Yahana lo tensha jojaro bude siaro biayibe. Dali tijin wilu nyamane nga towi thade yahanda ne buku dunya sure sahabu lila jin tinai ma. Edi mingo zedong siaro biasanga ni biro mahati siaro tambulu siaro. Sesingan tesang biro, tidrikan dia di sedet, piang buang pojar mungkin. Di jalan nabang boleh, alunga yana buku jadi lu di luwe, zaman negara masih di Buddha balawan alunga yang dilekan di kowe sikap jane. Ayo tesang lagi buku dia, teman jauh pianji, teman jauh emadang bu kaimare, teman jauh jadi. Tidrikan dia atau yene, alunga deket ria buku jadi be pojar. Edi diari ku punyiru lesin kambi punyiru ye dete yangi dete yangi le kama ku lesi shurang siaro piayi ne chambi siaro piayi tesi tisi ba di siaro yi ne atu di siaro yi mya ye owara ku khanyu biro punyi shumeon ha le be setne biro di dripjan teya mi ku lesin kam te saung biro punyi swan nai de mya siaro piayi ye di siaro piayi mya ye jesu ri ku set de ani a pin punyi ho pyo ni ba le edi ro Di dripjan dia ye kaima bungu lebe nau tesin tiku jolu dala. Hoyo nyamane nyama. Tanga tegadu sore emdan tensha le amien song tegadu yi shi ba. Edi amien song tegadu yi ma hoyo. Tegga dila Dhammasriya BA sore bwe pathama bwe shi ba. Edi ma samwe 4 နှစ်တိုင်တိုင်သင်ကြားပြီးတော့မှာအဲဒီကနေပြီးတော့ဒီတက္ကသီလဓမ္မစရိယဘွဲ့ယူမဲ့တန်ခါတော်အရှင်မြတ်များဘုန်းကြီးတို့မဟာစီသာသနာရိပ်သာမှာလာပြီးတော့10ရက်တရားတတိပ္ပံတရားအထုပါဘယ်နေ့အထုပါလဲ10ရက်ဒါမြန်မာနိုင်ငံမှာရှိတဲ့စတ္တပေဒကျမ်းတက်ဖြစ်တဲ့ဆရာတော်ဘုရားကြီးများဒီပฏิပတ်တိဆံရာကိုဘယ်နေရာကိုပို့ရရင်ကောင်းမလဲဆိုတာကိုယ်တိုင်ရွေးချယ်ကြပါဘယ်နေရာပို့ပြီးတော့ခိုင်မာတယ်လေမြတ်စွာဘုရားရဲ့ဒီမှာတုတ်တန်လေးထဲမှာခိုင်မာဒီတတိပ္ပဏတုတ်တန်ကြီးအမြဲတမ်းခိုင်မာအဲ့လိုခိုင်မာပြီးတော့မြတ်စွာဘုရားကိုယ်တိုင်ကိုအာမခံချက်ရင်းရင်းနဲ့ဟောပေးထားတာဖြစ်တဲ့အတွက်အမြဲတမ်းခိုင်မာတဲ့အတွက်ကြောင့်ဒီတတိပ္ပဏတုတ်တန်ကြီးကိုအပြည့်စုံဟောကြားသင်ကြားပေးတဲ့နေရာမဟာစီရိတ်တာပဲဆိုပြီးမဟာစီရိတ်တာကိုပထမ၄နှစ်သင်တန်းတက်ပြီးတဲ့ကျောင်းတက်ပြီးတဲ့ပုဂ္ဂိုလ်များတက္ကသီလဓမ္မစရိယ BA ဘွဲ့ယူမဲ့ပုဂ္ဂိုလ်များ10ရက်တရားထုတ်ပါအဲ့ဒီကနေပြီးတော့ဒုတိယတက္ကသီလမဟာဓမ္မစရိယ MA ဘွဲ့ယူမဲ့ပုဂ္ဂိုလ်များပထမနှစ်ဖြည့်ပြီးပြီဆိုရင်တဲ့အဲ့ဒီမှာမဟာစီသာသနာရိပ်သာမှာ10ရက်သွားပြီးတော့ဒုတိယအထုပါပါရဲ့နှစ်ကြိမ်အဲ့ဒီကနေပြီးတော့နောက်ဆုံးဒုတိယနှစ်ဖြည့်ဆိုပြီးလို့တက္ကသီလမဟာဓမ္မစရိယ MA ဘွဲ့ကိုယူမဲ့ပုဂ္ဂိုလ်ဟာတလကိုယ်ကြောင့်ဉာဏ်စဉ်တရားကြီးပြည့်ပြည့်စုံစုံဖြစ်အောင်အဲ့လိုအားထုတ်ရတဲ့အခြေအနေဖြစ်အောင်အဲ့ဒီမှာအားထုတ်ပြီးတော့မှတက္ကသီလမဟာဓမ္မစရိယ MA ဆိုတဲ့ဘွဲ့ကိုရပါတယ်ဒါနိုင်ငံတော်အကြီးအကဲနိုင်ငံတော်တန်ခါမဟာနာယကစတဲ့ပရိယတ်တိဆိုင်ရာအားလုံးပုဂ္ဂိုလ်များနေပြီးတော့လိလာပြီးတော့မှအားလုံးပရိယတ်မကင်းတဲ့ပฏิပတ်ဘုန်းကြီးဒီမှာဟောပြောနေတာပရိယတ်လုံးဝမကင်းဘူးဒါပฏิပတ်တရားတွေပြနေပြီမယ်လို့လည်းပဲပရိယတ်ဒီဘက်ကဒီမှာအားလုံးဟာအခိုင်အမာရှိတာတွေကိုထောက်ထားပြပြီးတော့ဟောဒီအဲ့လိုအတွက်ဆရာတော်တွေကရွေးချယ်ပြီးတော့ဒီတတိပဋ္ဌာန်တရားကိုပဲရွေးချယ်ပြီးတော့ညွှန်ကြားပါတယ်အထူးအားဖြင့်ဘုန်းကြီးတို့ရဲ့အိန္ဒိယချင်းနိုင်ငံ
Thailand Pananga Malibele Any Thailand Malibe Chula Langkon Sore Bayin Tekatu Yishiba Any Chula Langkon Sore Bayin Tekatu Ma Puyu Who don't Nishibani don't Nishibani but a man near Nabido Eriga Dudia Dana by Tiaro Nabido Eri Chula Langkon Tekatuga Pamoka Chuk Siaro Rio Long Nabido Yamananga Joya Bido Madi Dana Jidama Tidroye no Sony John to Jamba Yahandonia Amutania Newtmia Any way you may John to Jondania Madi Dana Jidama Did the Libitan Jinsi and then Konala Atua Penala Atua Another good Koneas in Jam Kamala Chile Jamia Shalani Kobisa Pola Lutigisa Pola Lusubi Pianjin Homa Konala Ati Atua Hello Konala Ati Atu Bidoma Jan Pew Bidoma Eddie Noxumbo Yale Dapatamani Yamananga Mabu Mazidana Yidama Konala Dine Atu Bidoma through you are Eddie now Dudiani Jaro through Nanga Mavijita Ditong Bido Yamananga Dima Gamatana Sia Sharonia Pimbido Jai, a Conja Letatami, whom is the Omami. Then I say Mazitana Yidaga Naga Siaro. Now one down Siaronia Pimbido, Dudia Nima, Konala, Tanagama, for you Punipurele, Edita Yapuba. Jeta, you come on, Jerry won't don't go home. Eta Biro, Eddie no sooner John to John Valley, no Edima Konala Atuava. Konala Atu Biro Majanda, Pew Biro, Edima no some boy with you. Edima Dudia Nema through to a Pamokari Valley. Through Janjari Chibiro, take Ayago, Mabogu. Mabore, good Tatia Nisharo, Yaman Nagama, Tola, Senidija, who Dudia Nidumaro through Nangan Lema. Through Tangari, Udiana Mananga Tangaria, but look Tincheswa, Puchulu Yaro Mane. Enumiaro in a Poyo Kunamo. Enucheswa. Rane Kutadia Nijaro, Yamananga, Tona, Pi, the Atinija Siganija Atuke. Eddie Lina Jaro, Yamananga, Naga Siaro, Pimpiro, Edima through Negama Bila Atua. The coup, Edima Swabiro, the Ajanda Siaro, Miji, Saroria. But a man nigga, Yamananga Mala Atu Dware Pukuri, Kutru Nangama, Meiji, Meshiro. Tiluswin Brevo Yoda Lesro. Kavan Nanga, Didima, Troye, Time John Daddy. The American must return John Yasi. Any John Dango, Tikamatan Sea, Tabadama Poe. Turu Nanga to Nanga Dari, Alo, Dipatan, Deago, Atu Siami. That is my description, the Arabia. Chino, GUJ block Chima Resura. Now so Yamananga had the description. Through Nanga the description to Metine. Zanzia. A good car and Nanga Didima see through Nanga Daria, the description the Argentine in time. China may to be who Eddie Tangari, Nanga, Nanga, Nama, see John Daddy, who could have asked you. Pobiro Nanga Dari, who through the Ascan period, the art of the Jajam. Through Nagana, Eddie, Tanaban Siaro, Pamokaju Bukuyo, Labiro Dima, Ade Kaganajaro, Yamananga Mashide, Gamatan Kana, a Bibi through unknown Lila Bibavi. Any Lila Tema, did the Dibatan de Agu, Yare, Tana, Dimazi Tana Chidetwe, did the Dibatan de Agu through Nitete, Kaimare, Senale, Kaune, Kaimare, Dajam. Either Divitan de Asare, Dimazi Tana Yida, Yuchi Bido, through Boyavare, Suralibu, through Korai, Tinja Shautabio, Dibuna Pura, Tajam, Kupoyo Yoginia, DNA, Holy, Mingarama Jonda, Zero, Udamata Mine, Vivi, then a Puenya, Pogonia, Alonga, Jimbu, Jimpare, Didia, the Cambuera, the Tibetan, the Cambueva. Badias Camboine,
ဒါကြောင့်မို့တတိပဋ္ဌာန်တရားစခန်းပွဲမှာဒီတတိပဋ္ဌာန်တရားတွေကိုမိမိတို့တကယ်တမ်းသာစိတ်ပါလက်ပါနဲ့မိမိတို့တရားညွှန်ကြားတဲ့အတိုင်းလိုက်နာပြီးတော့ကျင့်သုံးအားထုတ်ရင်ဘုန်းကြီးတို့ယောဂီများအလွန်ကြာမှအလွန်မြန်ရင်ဘယ်နှစ်ရက်တည်းလဲ9ရက်အတွင်းနဲ့ကိုတရားလူရနိုင်တယ်အမှတ်ခံချက်ပေးထားတယ်အဲ့ဒီတည်းမှာဘုန်းကြီးတို့ဒီမှာမြတ်စွာဘုရားကဒီတတိပဋ္ဌာန်ကျွေးကြော်တန်ဆိုတဲ့ဒီကျွေးကြော်ပြီးတော့မှဟောတာဆိုတာကိုဒီကျွေးကြော်တဲ့အထက်မှာကျင့်ရတဲ့အထက်မှာဘာတွေကိုကျင့်ရထားတာလဲဆိုတော့ဝိတ္တုဒ္ဓိယစိတ်ညစ်ခြင်းစင်ကြယ်ခြင်းဆိုတဲ့အကျိုးတွေဘာအကျိုးလဲစိတ်ညစ်ခြင်းစင်ကြယ်ခြင်းနံပါတ်1ဒီတတိပဋ္ဌာန်တရားကိုလက်တွေ့အားထုတ်တဲ့ပုဂ္ဂိုလ်ဟာဝိတ္တုဒ္ဓိယစိတ်ညစ်ခြင်းမှာစင်ကြယ်နိုင်ခြင်းဆိုတဲ့အကျိုးရတယ်ဧကယနာဒီတတိပဋ္ဌာန်လမ်းအတိုင်းလိုက်နာပြီးတော့အားထုတ်ပါဘုန်းကြီးတို့ဆရာသမားညွှန်ကြားတဲ့အတိုင်းလိုက်နာပြီးတော့အားထုတ်ပါထိုင်ပြီးတော့ရှုမှတ်တဲ့ချိန်ရှုမှတ်ပါဈဉ္ဉံရှုမှတ်တဲ့ချိန်ရှုမှတ်ပါနည်းနည်းပြင်ပန်းရင်ရက်ပြီးတော့ရှုမှတ်လို့ရပါတယ်အဲ့ဒီတိုင်းရှုမှတ်ပြီးပါအထူးအဖြင့်လို့စကားပြောမှုကိုတော့ရှောင်းစကားပြောမှုဟာတရားကိုတိုးတက်စေတာလားဆုပ်ယုပ်စေတာလားဆုပ်ယုပ်စေတာပါဗျာဒီဆုပ်ယုပ်စေတာဖြစ်တဲ့အတွက်အကြောင်းတူးမရှိဘဲနဲ့စကားမပြောမိအောင်နေတာအကောင်းဆုံးပဲအကြောင်းလေးရှာပြီးတော့လက်တို့လည်းမပြောကြနဲ့ဘူးတရားနဲ့တရားထားတာနဲ့ဟုတ်ဆင်းအောင်ကိုယ့်အကိုထားပြီးဆင်းလေပြီးတာပဲမဟုတ်ပါလို့ဟိုသူကိုအောက်ဆင်းအောင်ခေါ်နေရတယ်မသိပါဘူးအဲ့ဒီတော့ဘုန်းကြီးတို့ရဲ့မြန်မာရဲ့အကျင့်ကအဲ့လိုဖြစ်နေတာအဲ့ဒီတော့ကိုယ့်အကိုမှတ်နဲ့ကိုထားမယ်ကိုယ်မှတ်နဲ့ကိုသွားမယ်ဘယ်နေရာဖြစ်ဖြစ်ကိုရှုမှတ်မှုလေးနဲ့ဘုန်းကြီးမနေ့ကဒါလေးတွေရှင်းပြပြောလိုက်အဲ့တော့ဒီတတိယတရားကိုဒီလိုထိုင်ပြီးတော့ရှုမှတ်နေတဲ့အချိန်ရပ်ပြီးရှုမှတ်နေတဲ့အချိန်ရှုမှတ်တဲ့အာယုံဖြစ်တဲ့ဖောင်းမှုပင်မှုအာယုလေးပေါ်မှာမိမိရဲ့ရှုစိတ်လေးဆွဲမြဲစွာကြာနေပြီဆိုရင်တခြားစိတ်ကြားစိတ်တွေဝင်နိုင်ရလားဝင်နိုင်ပါဘူးကဲအဲ့လိုမဝင်ဘူးဆိုရင်9မိနစ်လောက်အာယုမစိတ်လေးမိနေရင်9မိနစ်စိတ်အညစ်အကြေးမစင်ကြယ်ဘူးလားစင်ကြယ်ပါဗျာကဲအဲ့ဒီတိုင်းလေးပဲယူကြည့်လေ10မိနစ်လောက်မှာအာယုမစိတ်မိအောင်မှတ်နိုင်ရင်10မိနစ်စင်ကြယ်နေမယ်တဏှာကြီးလုံးလုံးကရှုမှတ်နေရင်တဏှာကြီးလုံးလုံးစိတ်ညစ်ကြေးစင်ကြယ်နေမယ်ဒါကထိုင်ရှုမှတ်မှမဟုတ်ဘူးနော်ရက်ရှုမှတ်လို့မရဘူးလားရပါတယ်ဈဉ္ညာရှောက်ရှုမှတ်လို့မရဘူးလားရပါတယ်ဒီအဲ့လိုရှုမှတ်ရင်းနဲ့စိတ်ညစ်ကြေးချင်းချင်းပဲဒါရှုမှတ်ပုံလေးတွေကိုတော့ဘုန်းကြီးတို့နောက်ရက်ကိုဘုန်းကြီးပြောသွားမယ်ဘုန်းကြီးပြောတဲ့တတိပဌာန်သုတ်တန်ထဲမှာဘုန်းကြီးပြောခဲ့တာအပိုင်း3ပိုင်းကိုပြောခဲ့တယ်ဘယ်နှပိုင်းလဲ3ပိုင်းပါဗျာပထမအပိုင်းကရရှိနိုင်တဲ့အကျိုးတရားဒုတိယအပိုင်းကရှင်းရှင်းတယ်တတိယအပိုင်းကအာမခံပြီးတော့ဟောတာဟုတ်တယ်မို့လားအဲ့တော့3ပိုင်းဆိုတော့ဘုန်းကြီးတို့ရှင်းရှင်းလေးပဲပါအောင်မှရမယ်ဒါကြောင့်မို့အကျိုးတရားကိုလည်းပဲပြောမယ်ရှင်းရှင်းလေးတွေကိုလည်းပဲရှင်းတတ်အောင်ပြောမယ်ဟုတ်တယ်မို့လားဒါရှင်းတတ်မှလည်းပဲအကျိုးတရားဆိုတာအပြည့်စုံရမှာကိုဒါကြောင့်မို့ဘုန်းကြီးတို့ဝိတ္တုဒ္ဓိယစိတ်ညစ်ခြင်းစင်ကြယ်ခြင်းဆိုတဲ့နံပါတ်1အကျိုးနံပါတ်2နံပါတ်3ကစိုးရိမ်မှုဆွေးမှုတောကနဲ့ငိုကြွေးမှုပရိဒေဝါဆိုတဲ့လွန်မြောက်ခြင်းအကျိုးပေါ့ဒါကတောကပရိဒေဝါတွေဆိုတာကတားကြောင့်သမီးကြောင့်ပစ္စည်းကြောင့်ဒီနည်းပြောရမယ်ဆိုရင်ဇဒနာတရား5ပါးတစ်ပါးပါးကြောင့်ဇဒနာတရား5ပါးမှာညာတိဇဒနာဘောဂဇဒနာရောဂဇဒနာတိလဇဒနာဒိဋ္ဌိဇဒနာဘယ်နှပါလဲ5ပါးပါအဲ့ဒီ5ပါးတွေကတစ်ပါးပါးကြုံတွေ့နေညာတိဇဒနာသာသမီဆွေမျိုးတွေတရားနဲ့တရားကွဲကွာသွားကြတယ်ဆိုရင်စိတ်ထဲမှာပူပန်ဆင်းရဲမှုတွေမဖြစ်ဘူးလားဖြစ်ပါတယ်ဒီတောကတွေဖြစ်တယ်တကယ်လို့များသိကွဲသွားပြီဆိုရင်ပူဆွေးတောကတွေမရောက်ကြဘူးလားရောက်ကြပါအဲ့ဒီတောကကနေပြီးတော့ပရိဒေဝမျက်ရည်တွေကျပြီးငိုကြွေးမှုတွေရောမဖြစ်ဘူးလားဖြစ်ပါတယ်ဒီအဲ့ဒီတောကပရိဒေဝတွေနဲ့လုံမြောက်နိုင်တဲ့လမ်းဒီတတိပဌာန်တလမ်းပဲရှိတယ်တဲ့နောက်ဒုက္ခဒေါမနတနာအထင်ကမာယကိုယ်ဆင်းရဲမှုဆိုတဲ့ဒုက္ခတွေစိတ်ဆင်းရဲမှုဆိုတဲ့ဒေါမနတတွေဒီဒုက္ခဒေါမနတတွေလည်းပဲဒီတတိပဌာန်တရားကိုတကယ်ရိုးရိုးသေးသေးကျင့်လို့တမာရီတရားတွေထက်တာအကောင်းစွာရလို့ဖြစ်တဲ့ဉာဏ်လေးတွေပေါ်လာပြီဆိုရင်ကိုယ်ဆင်းရဲမှုတွေလည်းချုပ်ငြိမ်းနိုင်တယ်စိတ်ဆင်းရဲမှုတွေလည်းအလုံးချုပ်ငြိမ်းနိုင်တဲ့အကျိုးရမယ်တဲ့နံပါတ်4နံပါတ်5နံပါတ်6နဲ့နံပါတ်9ကညာယတအဓိကမာယအရိယာမဉ္ဇဉ်ကိုလည်းရနိုင်တယ်တဲ့နိဗ္ဗာန်တပစ္စည်းကရိယာယနိဗ္ဗာန်ကိုလည်းမျက်မှောက်ပြုနိုင်တယ်တဲ့ဒီအကျိုးတွေရဖို့အတွက်ဧကယနာမေကဒီတတိပဌာန်ဟာတလန်းနဲ့ပဲရှိတယ်တဲ့ဘယ်လန်းကမှမသွားနဲ့ဒီတတိပဌာန်တိုင်းတွားရင်အကျိုးဘယ်နှမျိုးရနိုင်လဲ9မျိုးရနိုင်တယ်ဒါလေးတွေကိုဘုန်းကြီးကနောက်ရက်တွေကိုပိုင်းပြီးတော့ဘုန်းကြီးတို့အကျိုးတစ်ပါးသို့မဟုတ်2ပါးဒီလိုလေးတွေပြစ္ဆုတ်ပံဝတ္ထုလေးတွေနဲ့တွဲပြီးတော့ဘုန်းကြီးခေါ်သွားမယ်နော်
ဒါကြောင့်ဒီနေ့တော့အချိန်ကလည်းပြည့်နေပြီဖြစ်တဲ့အတွက်ဒီလောက်နဲ့ပဲဘုန်းကြီးတို့ယောဂီများတရားသိရအောင်နော်ဒါတော့ဆောင်းပုဒ်ကလေးကိုလည်းဆိုလိုက်ကြအောင်ဆိုအကျဉ်းချုပ်လေးကိလေစင်ကြယ်သို့ရင်ပေ၍ငိုဝဲမရှိကိုဤစင်ရဲ့စိတ်စင်ရဲ့တို့ချုံမြဲမှန်လားမေကိုရတည်းရောက်ရနိဗ္ဗာန်ခုနတံသတိပဋ္ဌာန်အကျိုးဒီဒီသတိပဋ္ဌာန်တရားတွေအားထုတ်ရင်ဒီအကျိုးတွေနောက်ဘဝမှာရမှာလားအခုအားထုတ်နေစေရမှာလားသိရောသိကြရလားသိကြပါဘူး။အဲကြောင့်မို့မြတ်စွာဘုရားကိုယ်တိုင်ကိုအမခံကျရဲရဲကြီးညာပြီးတော့ကြွေးကြော်ဟောခဲ့တာလေ။ဧကယနောယံဘိခွေမေဃောတတ္တနာဝိတုဒ္ဓိယဒုက္ခပိတိဝနံတမတိကမယဒုက္ခဒေါမနတာနံအထင်ကမယညာယံတာတိကမယနိဗ္ဗာနတပစ္စည်းကရိယာယယရိဒံသတ္တရောတတိပဋ္ဌာနာဧကဝေယံတော်များဥจิตသားတို့သတ္တရော၄ပါးကုန်သောယရိတံယေဤမေတတိပဋ္ဌာနာဆွေးမြတ်တော်မယမှုတတိဆွေးမြတ်မှုတတိပဋ္ဌာန်ဟူသောအကျဉ်းလန်းသည်တန်တိရှိကုန်၏အယံဆွေးမြတ်တော်မယမှုတတိဆွေးမြတ်မှုတတိပဋ္ဌာန်ဟူသောအကျဉ်းလန်းသည်တတ္တနာဘုရားပစ္စည်းကဗုဒ္ဓရိယသဝကလောင်လုံးစုံသောတတ္တဝါပေါင်းတို့၏ဝိတုရိယစိတ်ကြည်ခြင်းမှကင်းဝေးစင်ကြယ်ကြစေခြင်းငှာဧကယနောမေဃောတကုတိသောလံတကြောင်းဒီသောလံဖြစ်ပါ၏တောကပိရိဝါနာဆိုရိပူဆွေးခြင်းတောကငိုကြွေးခြင်းပရိဒေဝတို့ကိုတမတိကမယံတို့မြောက်စေခြင်းကဧကယနောမေဃောတကုတိသောလံတကြောင်းဒီသောလံဖြစ်ပါ၏ဒုက္ခဒေါမနတဏံကိုဆင်းရဲခြင်းဒုက္ခစိတ်ဆင်းရဲခြင်းဒေါမနတတို့ကိုအထင်ကမယချုံငိမ့်ကွယ်ပြောက်စေခြင်းကဧကယနောမေဃောတကုတိသောလံတကြောင်းဒီသောလံဖြစ်ပါ၏ညာယတာဓိကမယရိယမေကိုရာခြင်းကနိဗ္ဗာန်တာပစ္စည်းကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းကဧကယနောမေဃောတကုတိသောလံတကြောင်းဒီသောလံဖြစ်ပါ၏တည်းသာသုတောင်းမျှဝေကြရအောင်နော်အလုံးလိုက်ဆိုလိုက်ကြဤသို့ပြုရာမြတ်ဘုံညာကြောင့်ချမ်းမြအေးကြီးအေးမဲမြည်သည်ရွှေပြည်ထုတ်ချောင်းလမ်းမကောက်တဲ့ရောက်ရပါလို့ထိုဘဝကျင်လေရလေဒုက္ခဗိဒံယမအပေါင်းမကောင်းဟုသည်များမတွေ့ရပေမကောင်းဟုသည်များမကြားရပေသဗ္ဗဣစ္ဆာမင်္ဂလာကိုရွေကတာရင်ရစေတော်ယနေ့ယခုပြုပြုသည်မြမြတ်ဘာကကိုယနေ့ယခုပြုပြုသည်မြတ်ဘာကကိုဆိုတာယနေ့မင်္ဂလာရမကျောင်းတက်ကြီးရဲ့ဆေးရဲ့ချင်းဒီတရားစခန်းပွဲကြီးမှာဟာရဒါနလူဒန်းကြတဲ့ဘောဓနာဒါနလူဒန်းကြတဲ့ကုသိုလ်ရှင်များအာယုသွားကဒုက္ခမယမိသားစုလူဒန်းကြတယ်နေသွားမှာဆိုရင်လည်းဒုက္ခမယမိသားစုကိုကျော်စံမဆန်းယူယူအုံမိသားစုကိုမိုးသူရမမြင့်မြတ်စံမိသားစုကမ္ဘောဒီးယားမိသားစုကိုငယ်မဒီမာမိသားစုများကုသိုလ်ရှင်များအများကြီးပဲတူတဲ့တယောက်တည်းတော့မဟုတ်ဘူးများလုံးလို့ဒီမှာမျှပြီးတော့ပေးထားတဲ့သဘောပဲဒါကကုသိုလ်ရှင်များပေါ့အာယုန်ဒီနေ့စွမ်းနေမုံမြတ်စွာသောဆွမ်းခဲ့ပွဲပေါ်စဉ်នេះစက်ကလူတန်းနေညနေပိုင်းမှာဆိုရင်လည်းပဲတရားတရားနဲ့ပြည့်စုံကြတဲ့ပုဂ္ဂိုလ်တွေအချူရည်တွေစက်ကလူတန်းညအဲ
အဲ့ဒီလူရန်မှုအဆူဆူတွေကိုပြောတာယနေ့ယခုပြုတဲ့မြတ်ဘာကကိုဆိုတာယနေ့ပြုခဲ့တဲ့ကုသိုလ်တွေဘုန်းကြီးတို့ယောဂီများကြတော့ယနေ့သီလတွေဆောက်တည်ဆောင်တင်ကြတဲ့ကုသိုလ်တွေမရှိဘူးလားရှိပါတယ်တရားတွေကိုယ်တိုင်ကိုယ်ကျင့်ကြံပေါ်များအထောက်ထားတဲ့ကုသိုလ်တွေမရှိဘူးလားရှိပါတယ်ဒီတရားနာရတဲ့ကုသိုလ်တွေမရှိဘူးလားရှိပါတယ်အဲ့ဒီကုသိုလ်အဆူဆူတွေကိုအားလုံးမိဘမှာစပြီးတော့ဝိနည်းများကိုမြတ်တမ်းဝေပေးမှာနော်ဆိုလိုက်ယနေ့ယခုပြုတဲ့မြတ်မြတ်ဘာကကိုမိဘဆရာမျိုးတဟာနှင့်ကိုမဆောင်ကြံကိုဆောင်နကရင်းစာ၍ရှိသမျှလုံးစုံဘုံ30ဖြစ်သမျှဝိနည်းရတို့ရကြပါစေငါဝေဒီညာထွေသာဓုခေါ်စေတော်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးတရားနာပိဋကပေါင်းတော်ကောင်းတို့သည်ယနေ့နာကြားရတဲ့တရားတော်နာအတိုင်းဒီတိပ္ပံတရားတွေကိုကိုယ်တိုင်ကိုယ်ကျရှင်းကျင်အားထုတ်ပြီးတော့ရနိုင်တဲ့အကျိုးတရားတွေကိုအားထုတ်နေစေမှာပဲပြည့်စုံရရှိနိုင်ကြပြီးလျင်မင်္ဂလာမကျောင်းတိုက်ဆရာတော်ဘုရားသာမင်းရဲ့အတူမြတ်စွာဘုရားရှင်ရဲ့ဗုဒ္ဓမြတ်စွာသာသနာတော်မြတ်ကြီးရှေခင်ကတည်တဲ့ပြန်ပွားထွန်းကားအောင်ဆက်လက်ပြီးသာသနာပြုနိုင်ကြတဲ့မျိုးကောင်းသားမျိုးကောင်းသမီးများဖြစ်ကြပါစေ